Thank you.
ာမောင်ပြည့်သောမိသားစုတာကိတာမြို့ထဲမှာသစ္စာနယ်ရောင်မဟာတာနာဓမ္မဝိမေအမှုတော်ငွေကျက်တသိန်းပြုရဲမှုတွေငုံမြေလာလက်ခံပေးနိုင်ပါရဲ့ဖေချာအပါရရှင်ဆက်နေရဦးမျိုးမြအောင်ဘောင်းချိုမမြင့်တာမောင်မင်းသူထွန်တာငေမောင်ရန်ချိုးမိသားစုတာကိတာမြို့နယ်ခိုင်ရှင်ဝါဖက်နဲ့ဆိုင်မှာတာနာမြေအမှုတော်တသိန်းပြုရဲမှုတွေငုံမြေလာလက်ခံပေးနိုင်ပါရဲ့ဖေချာအပါရရှင်
ကရာမြွေညာရှင်ပြေငါလာရောစက္ကလူလန်းကြရတရားကျင့်ပါရမီရှင်ကုသိုလ်ရှင်ရင်းများကတော့ဗောဓိလန်းဆန်းဟုဒုတိယညဇာယီမုစီဝါကုသံဟေဝဉ္ဇိဌာနတောကင်ဆန်းဆန်းဝင်သာသမိယံသမိမတ်သိမ့်နန္ဒီလန်းဆန်းဟုမဘုတ်တငယ်ချင်းများပြကြတော့မဘုတ်ကြည်ပြုခိုင်းမွှေပြည်မတ္တန္တရာဒေကေမောင်းကောင်းခတ်မောင်းမောင်တငယ်ချင်းများရဲ့လေးနှစ်ပြည့်မွေးနှစ်မင်္ဂလာ တော်ခင်ဆန်းဆန်းဝင်ရဲ့သုံးသက်သုံးနှစ်ပြည့်ဝင်နှစ်မင်္ဂလာကိုအကြောင်းပြုပြီးတော့မှလူရဲစကဘုရားအချင်းဖြစ်ပါတယ်အဲ့ဒါဘာလို့ရှင်ကြီးတို့ဒီဆွမ်ဘုဒ္ဓနာတနေ့တာအာဟာရလို့အပြင်မှာတောက်ရည်တန်အလူတော်ကိုလည်းလူရဲစကဘုရားချင်းနဲ့နဝကမ္မအလူတော်ကိုခုနှစ်သိန်း၅လောင်းချက်လို့တရားပြုဝင်ဉာဏ်ရှင်ပြည့်လို့လူရဲစကဘုရားသမုတ်ပြကြပါတယ်ဆက်လက်ပြီးတော့ဥတ္တေသောတဝင်းကိုကြော
ကိုတိုက်ရှစ်အခန်း903ရွှေကိန်းရီအိမ်ညာသင်္ကန်းမြို့မြို့နယ်ရံကုန်မြို့ကနေပြီးတော့ဓမ္မဘုရားလူကောင်းရဲ့ချက်တဲ့ဓမ္မမိမနမအီဆွေးရင်ဥထွန်းသောတော်ချို့တော်မြို့မမငိမ့်တမီးဖြူမမသောတာမောင်ကြည့်တော်မိသားစုတပိတမြို့နယ်ရံကုန်ကနေပြီးတော့သစ္စာနေရမဟာတော်ကဓမ္မဘိမှန်တော်ကြီးမြောက်ရေးနဲ့မန္တီထူတော်ကချက်တဲ့တမန်ဦးမျိုးမြင့်အောင်ဒေါ်ချူမမြင့်တာမောင်မင်းသူထွန်းတာငယ်မောင်ညံထွန်းမိသားစုတပိတမြို့နယ်ခိုင်ရွှေဝါပနတ်ဆံမှာတာလမ်းမြို့တော်ကျက်တဲ့ဒေါ်မမိသားစုအမှတ်900မာကလေးလန်းတောက်ကလာပါမြို့နယ်မှာထောက်ရခွေးသားပဲ7နဲ့လျော်နေတဲ့နဝကမန္တလုံးကျက်တဲ့ကွယ်လန်သူကျေးဇူးရှင်ဖခင်ကြီးဦးအောင်မြတ်ယေရှု၍ဇနီးတော်ဤလခင်နဲ့တာမင်းများဆက်လက်ပြီးတော့ကိုကောင်းမြတ်ကျော်မတ်သူမတ်သက်စုလွင်ကိုအောင်ကျော်မို့မမျက်စုအောင်မြေမောင်သူနိုင်တဲ့မိသားစုတာမွေမြို့နယ်ရန်ကုန်မြို့ကနေပြီးတော့မှဓမ္မရတိမဟုတ်ရတာကြောင့်လည်းဒီစောင့်မြတ်ဆန်ခံအခန်းတစ်ခန်းနဲ့ပြောနေတဲ့နဝကမ္မအလူတော်မေချက်ငါတိတ်ကိုဒုဒန်းဆက်တာပူဇော်တမှုပြုကြပါလေ။တပံမိနေကြီးတော်ငိမ့်အားဥဒ္ဒါပန်စင်ကျေးဇူးဆက်တော်အပြင်၎င်းကွယ်လွန်သူများပြည်ကြတော့ဖခင်ကြီးဦးထုံးဝင်းမိနေကြီးတော်ပြင်ကြီးဖခင်ကြီးဦးကျော်စိတ်မြင့်ခင်ပေါ်ဥလာဝေမောင်တာမောင်မြုံမင်းထောင်းခပေါ်လုံးတို့အားရည်ဆွေဒေါခင်ကန်ဆူတာမင်းကြီးသူတို့ကတိုက်စက်ကွန်အခန်းလေးအေဂျီလန်ပစံတော်မြင့်နဲ့ရန်ကုန်မြို့ကနေပြီးတော့ယောဂီကျောင်းဆောင်အခန်းတစ်ခန်းနဲ့လျော်ညီတဲ့နဝကမ္မလူလုံးမဲ့ဒုတိယအကျဉ်းချက်5သိန်းတို့ကိုလှူဒါန်းဆက်ကပူဇော်သမှုပြုကြပါလေဆက်လက်ပြီးတော့အမေတုတ်မိသားစုဖြူမြုံနဲ့ဦးအေလွင်တော့အေအေသိန်းမင်္ဂလာတို့မြို့နဲ့ဥစလင်ဒတင်းအိဆန်းကြောင်မြို့နယ်ဥမောင်ကုတ်တပင်မြိုင်ထောက်ကျမင်္ဂလာတို့မြို့နယ်ကနေပြီးတော့ရောဂီကျောင်းသားအခန်းတစ်ခန်းနဲ့ညီတဲ့နဝကမ္မအလူတော်ငွေ7300မှာနောက်ဆုံးရင်းနေအပြင်7300တို့ကိုတရာပြီးကိုညာရှင်ပြည့်လို့ပြုတန်းစကပူဇော်သမှုပြုကြပါလေဒါပေမဲ့ဒီနေ့တော့ဆန်းရင်တမီဥထုံးလွေဝိမိတန်တင်းတင်းဆွေစတော့ကွာအမြန်ကုန်မြို့နယ်ကနေပြီးတော့ယောဂီကျောင်းသားအခန်းတစ်ခန်းနဲ့လျော်နေတဲ့နဝကမ္မအလူတော်ငွေ7300မှာတတမအကျဉ်းချုပ်70ဒိန်းကိုလူဒန်းဆက်ကပူဇော်သမှုပြုကြပါလေ။ဆက်လက်ပြီးတော့အနန္တနန္ဒငါးပါးတို့ဟာဥဒ္ဒါပန်စင်ကျေးဇူးဆက်သောအပြင်ဥထုံးမြင့်တော်ခင်တွေ့ဤသားကြီးမောင်အောင်ကိုဟိမမျက်သင်ချက်တမီးမသိရဏစုတန်ငယ်မောင်လူမောဟိရွှေကန်းတော်ဖီမင်းသားစုညာကနေပြီးတော့မှယောဂီကျောင်းသားအခန်းတစ်ခန်းနဲ့လျော်နေတဲ့နဝကမ္မအလူတော်ငွေကတော့နိဒာနဝကတန်ယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန္ဓာသစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအတ္တကရာနဲ့မဟာတိကမဟာပฏิပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောစိတ်တံဥပဒနာရှိပွားနည်းအလုတ်တင်တရားတော်ဤတရားတော်ကြီးကိုမဟာကြားတဲ့မနာကြားကြသိမိတရားပိုင်းရှင်တိတော်မူသောတုံတော်ကထွတ်ထားတပည့်ညွန်မြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖြာဖြာကရောလိုက်ကြပါအောင်စုနမောThank you.
ဗုဒ္ဓ၏အလိုတော်ချာကျေးဇူးတော်ရှင်အရဟံတသုဖြစ်တော်မူသောမောဂောဆရာတော်ဘုရားကြီးဉာဏ်တော်ကိုဥတ္တိမထားပြီးဟောချံနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေသာတိကုံတော်မူခဲ့သောမုလနှံပြလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားယောဂပုဇော်ပြီးတရားဝဲဆက်လိုက်ကြရအောင်
ုပိုင်းနဲ့လည်းဆက်စစ်ပြီးတော့မှတာဟုတ်ဘယ်လိုနမိတ်ပြစရာမလိုလောက်အောင်တော့ပေါက်စေချင်ပါလေဒီနိဗ္ဗာန်မျိုးမှာရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သိမှရမယ်နိဗ္ဗာန်မာဒီနိဗ္ဗာန်မျိုးမှာသူတော်ကောင်းတို့ဘုံဘုံတို့ဘယ်နိဗ္ဗာန်ကိုရင်ရအောင်လို့ရှင်တို့မြင်ရတဲ့နိဗ္ဗာန်ကိုရင်ရအောင်ပါဗျာရှင်တို့မြင်ရတဲ့နိဗ္ဗာန်ဆိုတာကဘာချုပ်တဲ့နိဗ္ဗာန်ကိလေသာချုပ်တဲ့နိဗ္ဗာန်ပါဗျာအဲ့တော့ကိလေသာချုပ်တဲ့နိဗ္ဗာန်ရဲ့ပစ္စုပန်တဲ့မှာယောဂီတို့တွေ့တိခံစားရမယ့်နိဗ္ဗာန်ပေါ့နော်အဲ့ဒီနိဗ္ဗာန်ကိုလက်တွေ့နိဗ္ဗာန်ပစ္စုပန်နိဗ္ဗာန်ခဏနိဗ္ဗာန်ကိလေသာချုပ်တဲ့နိဗ္ဗာန်လက်ပြီးတဲ့အခါကျတော့ရှင်တို့မြင်ရတဲ့နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ရဲ့သဘောတရားကိုဒါကနေ့ရှင်းလင်းပြီးတော့မှအော်နိဗ္ဗာန်ဆိုတာဒန္တာကြီးမဟုတ်ပါလားအာကာလီကောအခုရှုအခုငြိမ်းအေးတဲ့သဘောပါလားအခုရှုအခုငြိမ်းအေးသွားတဲ့သဘောလေးကိုနိဗ္ဗာန်ခေါ်တာပါလားအဲ့တော့တို့ရှုတတ်မှတ်တိုင်းရင်နေ့စဉ်နဲ့အမျှရှုတိုင်းမှတ်တိုင်းမှာနိဗ္ဗာန်ကိုမျက်မှောက်ပြုနေတာပါလားဆိုတာကိုဒီကနေ့သဘောပေါက်အောင်အလုတ်တင်တရားနဲ့တကွာကျေးဇူးဆက်လိုက်မယ်လို့မှတ်ရမယ်နော်ပါပါပါဘာမင်းဒါဖြင့်အဲ့တော့ဒီကိလေသာချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်အဲ့တော့ဒီနိဗ္ဗာန်လေးကိုတကယ်တမ်းယောဂီတို့ဘုံဘုံတို့ကကိလေသာချုပ်တဲ့နိဗ္ဗာန်ရှင်တို့မြင်ရတဲ့နိဗ္ဗာန်ကိုတကယ်မြင်ခြင်းနဲ့ဆိုရင်တော့ကိုယ်စိတ်ကိုရှုပြောပါလေကိုယ်စိတ်ကိုရှုပါဗျာ။ဒါပြောအောင်ကိုယ်စိတ်ကိုရှုပါဗျာ။အဲ့တော့အရှင်သာရိပုတ္တရာကျန်တဲ့တေးသေးချက်တာဟောကြားခဲ့တော့သူများစိတ်အကက်ခတာဟုတ်တော်ရှိမဟုတ်တော်ရှိမှန်တော်ရှိမှားတော်ရှိအကောင်းဆုံးကတော့လေရှင်သာရိပုတ္တရာလမ်းညွှန်မှုပေးတာကကိုယ်စိတ်ကိုရှုတာဟာအကောင်းဆုံးပဲ။ဒါကြောင့်လက်ပြားရှင်ကုလားမြတ်ကြီးကဒုရင်ကမန်ဧကစာရံအပရိရံကုဝါတယံယေစိတ်တံတယမိတ်တံတိမောက္ခန္တိမာရဗန္ဒနာ။ကိုယ်စိတ်ကိုကိုယ်နိုင်အောင်ရှုနိုင်ဖို့အရေးကြီးဆုံးပဲ။ကောင်းပြီ။အဲ့တော့စိတ်ကိုရှုမယ်ဆိုများတာလည်းမနေ့ကယောဂီတို့ဘုံဘုံကျေးဇူးဆက်တာပါလေစိတ်အရှုခံတရားအားလုံးဘယ်နှပါရှိလဲသတ္တမအဲစိတ်အရှုခံတရားအားလုံးဘယ်နှပါသတ္တမပါဗျာအဲသတ္တမမှာအပြင်ဧည့်တွေကဘယ်နည်းအားလုံးပါဗျာပြောပြရတယ်ဘယ်နည်းအားလုံးပါဗျာအဲငါယောကပါလေတော့မြင်စိတ်ဒီအလုံးလုံးပေါ်လာတာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာ။ဒါကြောင့်အကြောင်းအကျိုးပဲလို့ပန်းပန်းနဲ့နဲ့သိတာလို့ရှိရင်ဘာကြောင့်မြင်တာလဲဘာကြောင့်ကြားတာလဲဘာကြောင့်အောင့်တာလဲဘာကြောင့်ရှူတာလဲဘာကြောင့်ဆိုင်တာလဲဆိုတော့တန်တရားလာစရာလိုသေးလားလိုပါဗျာ။အဲ့ဒီစိတ်ကြားလေးနန်းလေးစားလေးဘယ်စိတ်လေးပဲပေါ်လာပေါ်လာအလုံးလုံးပေါ်လာတာလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာ။အကြောင်းကျိုးနဲ့ပေါ်လာတဲ့အဲ့ဒီယောဂီတို့ဘုံဘုံရဲ့ခန္ဓာကိုယ်ရဲ့ကဒီမြင်စိတ်ကြားစိတ်နားစိတ်စားစိတ်ယာနာကောင်းစိတ်ဒီကိုတော့မြတ်စွာဘုရားကဒါဝိပက်စိတ်လို့ခေါ်တယ်။ဘာစိတ်လဲ?ဝိပက်စိတ်ပါဗျာ။ပြန်ပြောပါစိတ်လဲ?ဝိပက်စိတ်ပါဗျာ။ဝိပက်စိတ်ဆိုတော့လူနဲ့ယမမာကြတော့ကုသလဝိပက်လို့ခေါ်ပါတယ်။ကုသလဝိပက်ဆိုတော့ကုသိုလ်ရဲ့အကျိုးပြုပေါ့နော်။ဒါကုသလဝိပက်ပေါ့။ဟာတခါဘုန်းကြီးတို့အပယ်လေးပုံပေါ့နော်။ငရဲရိစ္ဆာပိတ္တအတုရကေဒီအပယ်လေးပုံသားမှလည်းပဲမျက်စိနာနှကောင်းလျာကိုစိတ်ပြီးမရှိဘူးလားအဲဒါကြောင့်မလို့ဒီတိရစ္ဆာန်လေးတွေမှာလည်းမျက်စိနာနှကောင်းလျာကိုရှိကြပိတ္တာလေးမှာလည်းရှိတာပဲငရဲသားမှလည်းရှိတယ်အဲဒါဖြင့်သူတို့မှရှိနေတဲ့ဗာမြင်စိတ်ကြားစိတ်နားစိတ်စားစိတ်ယာနာကောင်းစိတ်တွေကတော့အာလုံးတို့ကတို့ရတော့အာအကုဒလာဝိပက်ဘာဝိပက်လဲအာကုဒလာဝိပက်ပါဗျာမြန်မာလူကအာကုဒုကအကျိုးပေးတာပါနော်ဒါကြောင့်ကုသိုလ်ကအကျိုးပေးတဲ့ဝိပက်အကုသိုလ်ကအကျိုးပေးတဲ့ဝိပက်ဒါဝိပက်စိတ်ဆိုတာကအကျိုးပေးတဲ့စိတ်တွေပေါ့နော်ဒါကြောင့်ကောင်းပြီတာပြီလို့ရှိရင်မြင်စိတ်ကြားစိတ်နားစိတ်စားစိတ်ဉာဏ်နာပါစိတ်ဒီသူတော်ကောင်းတို့ဘုံဘုံတို့ကိုဒီမြင်စိတ်လေးကလည်းအပယ်ဆွဲမချပါဘူးနော်ဟာမြင်စိတ်ကလည်းအပယ်ဆွဲမချတော့ဝိပက်စိတ်ကိုဒါဖျားမှလည်းပဲမြင်စိတ်ကြားစိတ်နားစိတ်စားစိတ်ပေါ်တယ်လीဘယ်လည်းခန္ဓာရဲ့လို့ရှိနိုင်တော့ဒီစိတ်တွေကင်းလို့ရရဲ့လားရပါပါဘူး။မြင်စိတ်ကြားစိတ်နားစိတ်စားစိတ်ရပါပါ။မြင်ရင်ကြားရင်ကိုယ်ရင်နားရင်စားရင်ရားရင်အောက်ရင်တွေ့ကြည့်ရင်ဒါဖျားမှန်တ
တယ်ပဲခန္ဓာရဲ့လို့ရှိတာတော့ဒီသဘောတရားလေးညက်စွာပြတဏ္ဍာနဲ့မပေါ်ဘူးလားပေါ်ပါတယ်ဗျာဟုတ်တယ်အဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့တဏ္ဍာအရိယသူတော်ကောင်းကြီးရဲ့တဏ္ဍာမတော်တဲ့ဘန္တကရကအနာဂတ်ယန္တာအရှင်မြတ်ကြီးရဲ့တဏ္ဍာမှာလည်းပဲမြင်စိတ်ကြားစိတ်နာစိတ်စားစိတ်ယန္တာကောင်းစိတ်ပေါ်တယ်ပေါ့နော်ဒါနဲ့ဖခင်ယဟနာအရိယသူတော်စွာတွင်တကယ်ကိုဉာဏ်ရင်းရင်းချက်ချက်နဲ့ကျင့်စဉ်ပုဂ္ဂိုလ်များရဲ့တဏ္ဍမှာပေါ်လာတဲ့ဉာဏ်စိတ်ကြားစိတ်ရဲ့နောက်ပါမှာဒီအရိယသူတော်ကောင်းကြီးကဉာဏ်နဲ့လိုက်တယ်။ဘာနဲ့လိုက်လဲ။ဉာဏ်နဲ့လိုက်တယ်။အဲ့တော့ဉာဏ်စိတ်ရဲ့နောက်ွယ်ကဆိုတော့မြင်မှုကြောင့်မလို့လောဘဒေါသမောဟတွေမဖြစ်ဘူး။ဖခင်ယဟနာနဲ့ကြတော့နော်။ဒါမြင်နေတာပဲဖခင်ကိုစဲတယ်တဲ့ကြားလာပဲအကောတကဘာရဒါဇာလို့ဆိုပဲမညာ9နာရီကထိုင်စရာမနေ့မိုးလင်းနေတယ်ကြည့်ရစဲခြင်း16မိုး20တာစဲခြင်းမနေ့20တော်စဲတာတော်တော်စဲနိုင်နေတူလဲလူတော်မှာပဲအဲစဲခြင်း16မိုး20တော့မနေ့မိုးလင်းနေတဲ့အချိန်ဒီစဲတော့ဘုရားကလည်းသူ့ကြည့်ပြီးတော့တိုင်းမနေတာဘာမှသိဘူးလေဘုရားကဘာမှပြန်မတုံ့ပြန်မမပြောမပြောတော့သူကညံညံလို့တာဘုရားကလည်းအာယန္တိကရမရဲ့ကိုယ်ရင်းနဲ့စကားပြောရမှာမသားနဲ့စကားပြောနေရလို့ပဲ။အဲမင်းဘယ်လိုများပြောလိုက်တာလဲ။ဟုတ်တယ်လေတဲ့ဘာတခေါမှလည်းများမပြောဘူးတဲ့။ခက်လို့ပြောရရင်တော့ကိုရင်းနဲ့စကားပြောတာဖြင်းမှုတ်တယ်ပေါ့။ဘာမှခံစားချက်မရှိဘူးပေါ့။အပြန်ပြန်နေတယ်။အကောတကမင်းမိမဟာမိတ်ဆွေတင်ကားရှိလား။အာရှင်ကြီးကောရမလည်းကိုရောလည်းမှတ်လို့လား။လူမွေးရှိတာပေါ့ဒီမှာဟုတ်ပါပြီမင်းအဲ့တယ်ကမင်းအိမ်လာလေတဲ့အခါကျတော့မင်းအပြာမမင်းလက်ဆောင်ပန္နာလေးပါလိမ့်မပေးဘူးလားကွာဟာပေးတာကရာကြီးကောရမရေဘယ်နဲ့လူမွေးကျဲတာကိုရောလူမလို့ဒီမှာကွာမင်းကလည်းပေးရင်လည်းပေးတယ်ပေါ့ကွာမင်းစွာတာကွာမင်းရောက်ကြိုက်ကြမယ်နဲ့မင်းကဲဟုတ်ပါပြီကျမင်းပေးတယ်ကွာပေးတဲ့အခါကျတော့မင်းလာတဲ့ဧည့်တယ်ကတောင်းလို့တင်းလို့ချင်းလို့မပါတော့ဘူးဂျူသွားနိုင်ပေါ့ကွာအမေရာလက်ဆောင်ပါလာတဲ့စေနာမေတ္တာနဲ့ပြေးကြွားသူကယူမသွားနိုင်ဘူးလေယူမသွားနိုင်တော့မင်းပြေးတဲ့ပစ္စည်းဘသူပစ္စည်းဖြစ်ပုပ္ပစ္စည်းဩရှင်ကြီးဘုရားမရဲ့ကိုပြေးတဲ့ပစ္စည်းသူမြင်မှတော့ကိုပစ္စည်းဖြစ်တာဗောရှင်ကြီးဘုရားမရဲ့အဲ့လိုပဲအကောတကပါရဏသာယိတဲ့မင်းတညာလုံးပြေးတဲ့ပစ္စည်းငါမယူဘူးမင်းညာလုံးပြေးတဲ့ပစ္စည်းမယူပါဘူးဖះမယူတော့ဘုသူပစ္စည်းဖြစ်ဘုသူပစ္စည်းပြန်ဖြစ်သွားတာပဲဟုတ်လားအဲ့ဒီတိုင်းမှာတော့ယုံကြည်ရရဲ့လောကဓမ္မနေပါသေးလောကဝင်ချွေချပါသေးဒါလောကဓမ္မနေတော့ဒါကောင်းမွေဆုံးမွေနဲ့ချင်းမွန်းချင်းကဲရဲ့ချင်းအမျိုးမျိုးသောသဘုတ်တွေပြောချင်းတိုက်ချင်းခိုက်ချင်းဒါကတော့ခံနေရမှာပဲလေနော်အဲ့တော့ဒါတွေကိုသိပြီးတော့မှခံစားနေလို့ရှိရင်သူ့ရဲ့မကောင်းတဲ့အမိုက်ကဲရိုက်ကိုဝင်နေမှာတုံသိမ့်လိုက်တယ်လို့ဖြစ်မှာပေါ့လောကကြီးကမှလည်းပုထုဇဉ်တဘာဝဆိုတော့တူတူကိုကိုပေါ့နော်ကောင်းတာနဲ့မကောင်းတာဘယ်ဟာကများမကောင်းတာပါပဲအဲ့ဒါလည်းဆိုအပြည့်တော့မေလို့သားလို့တပြည့်တော့ဖုံဖုံတော့အားလုံးကဒီမကောင်းတာတွေကိုကြားလိုက်ကြားလိုက်မှဝင်နေမှာတုံသိမ့်ထားမယ်ဆိုရင်တော့မကောင်းမှုမှန်တယ်များကအမိုက်ပေါ့ဗျာမကောင်းမှုမှန်တယ်များကအဲ့ဒါနှလုံးသားကကြင်ကြင်လေးထဲမှာမကောင်းတာအတွေးခေါ်လေးမကောင်းတဲ့အယူအဆတွေမကောင်းတာတွေလာတာကိုခံစားပြီးတော့မှสุธามะเต็งทามะဆိုရင်တော့ဒုက္ခနာကိုကြီးอ่ะบาเน่ดูว่าบาเน่ดูว่าอไมปุญญีดูว่าอไมชีอ่ะไมชีครับแล้วเนี่ยอไมลามาแล้วกล้วยชีกล้วยชีอไมชีอ่ะบาลามากล้วยชีลามาอไมชีอ่ะบาลามาတော့กล้วยชีลามาだจังโยคริยะขันธ์ว่าอไมปุญญ์ไม่ขึ้นปุญญ์โดยอไมปุญญ์ขึ้นเนาะกล้วยชีลามาပဲအမတ်ပုံပြင်းတော့ခွေးကြီးလာမှာပဲခွေးကြီးမလာခြင်းတော့အမတ်ပုံမပြအောင်ကြိုးစားတာဟုတ်လားအဲ့တော့လူအလုံးကမိဘဒီကောင်မလမလို့ဒီကိုနှလုံးသားလေးထဲမှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာချင်းမွမ်းတာကဲရတာလေးတွေကြားအကြားရဲဆိုရင်တော့ကနေအဲ့ဒါကြားစစ်တွေကကြားပြတာနဲ့ပြတ်သွားတာကြားစစ်တွေလည်းကြားပြတာနဲ့ပြတ်သွားတာပဲအဲ့တော့ကထားပိုက်တော့အဲ့တော့ပုထုဇဉ်သဘာဝမလို့ပထမကြားလိုက်တယ်ပေါ့နော်ကြားတယ်ကြားရင်ပါစိတ်လဲကြားတယ်ဒါဖះလဲဆောင်မရအောင်เนาะဒါကြောင့်မလို့ဒီယဟန်တဘာကဖះကိုဆိုတယ်အရှင်မယဟိုပုတုဇင်နဲ့အရိယာဝေဒနာခံစားပုံချင်းထူပါလားဗျာတဲ့ပ
ုထုဇဉ်လည်းပဲအဲဒုက္ခဝေဒနာပေါ်တာပဲအရိယာပုဂ္ဂိုလ်မှလည်းဒုက္ခဝေဒနာပေါ်တာပဲမှမြင်နေဆိုရင်မြင်စိတ်ဥပိ္ပကံသဟကတံသက္ခုဝိညာဏံသက္ခုဝိညာဏံဆိုတာကမြင်စိတ်ဥပိ္ပကံသဟကတံဆိုတာကဥပိ္ပခဝေဒနာဒါကြောင့်မလို့ဥပိ္ပခဝေဒနာနဲ့တကွာမြင်စိတ်လေးတွေဖြစ်မြင်နေဆိုရင်ဥပိ္ပခမြင်နေဆိုရင်ဒုက္ခဝေဒနာကြားတယ်ဆိုရင်ဘာဒုက္ခဝေဒနာတွေးစားနံတယ်ဆိုရင်ဘာဒုက္ခဝေဒနာစားကညာမတဒုက္ခဝေဒနာအနာဂမတွေ့ပြီဒီခန္ဓာကိုယ်ထဲမှာကြာတာယောဂီတွေရေဒါဒုက္ခဒုက္ခဒါဖြင့်မြင်ကညာမတကြားကညာမတတွေးကနံကရှုကစိတ်ကညာမတတွေ့တိကညာဒီဒီဒီအင်းစားကညာမတအာမျက်စိနားနှာခေါင်းတို့ရဲ့ဒီလေးဌာနမှာဥပိ္ပခာဝေဒနာပြီးတော့ဘုံနှလုံးသားထဲမှာဒီဟာရယဝတ္ထုပေါ့နော်နှလုံးသွေးကုန်နေရမှာလည်းပဲဥပိ္ပခာဝေဒနာဒါကြောင့်ယောဂီဘုံရဲ့ခန္ဓာဓမ္မဥပိ္ပခာဝေဒနာပေါ်နိုင်တဲ့ဌာန၅ဌာနဗရဏဌာနလည်းဒါကြောင့်လို့ဥပိ္ပခာဝေဒနာမျိုးလုံးမှာပေါ်သည်ဥပိ္ပခာဝေဒနာနာမှာပေါ်သည်ဥပိ္ပခာဝေဒနာကာမှာပေါ်သည်ဥပိ္ပခာဝေဒနာရှာမှာပေါ်သည်ဥပိ္ပခာဝေဒနာမနောမှာပေါ်သည်မနောမှာပေါ်သည်မကိုလိုက်နဲ့ဘာမှမပေါ်ရလဲမနောမှာပေါ်သည်ဟုတ်ပါလားဒီအဲ့တော့ဝန်တာဝန်နဲ့ကိမိတော့မှာပေါ်လာရင်အဲ့ဒါဘာဝေဒနာလဲဥပိ္ပခာစေတံဥပဒနာရှုပါနေတော့ဘာလို့ဝေဒနာလေးထက်ပြောတာလဲမင်းလို့ရှင်ဧကုပါဒဧကနိရောဓဧကနိတယဧကဝတုကာတဲ့ဆိုတော့ကောင်းလေအဲ့တော့စိတ်နဲ့ဝေဒနာသည်ဖြစ်တူပြက်ဧကုပါဒတူသောဖြစ်ခြင်းဧကနိရောဓတူသောချုပ်ခြင်းဧကဝတုကာတူသောအကြောင်းတရားရှိခြင်းဧကနိတယတူသောမိယာရှိခြင်းတူသောဖြစ်ခြင်းတူသောချုပ်ခြင်းတူသောအကြောင်းတရားရှိခြင်းတူသောမိယာဒါကြောင့်မလို့နံခန္ဓာ၄ပါးတပေါင်းတည်းဖြစ်ပြီးဘာမင်းတည်းနံခန္ဓာ၄ပါးနော်အဲ့ဒါနံခန္ဓာ၄ပါးကစိတ်ရဲ့ဝေဒနာရဲ့ပညာရဲ့သင်္ခါရရဲ့အဲ့ဒီနံခန္ဓာ၄ပါးသည်တပေါင်းတည်းဖြစ်ပြီးဘာမင်းပြက်ဘာဖြစ်လို့တပေါင်းတည်းဖြစ်ပြီးတပေါင်းနဲ့ပြက်ရတာလဲမင်းရင်အကြောင်းတရား၄ပါးညီညွတ်နေလို့တော့ဒီလိုတော့ပေါ့အောင်နော်ဒီကောင်းပြီအဲ့ဒီအနုတ္တရာဘာလို့ပုံမလို့ကဒါပုတ္တဇေနအရိယာအရိယာလေးရဲ့တဏ္ဍာဖရာရိယာတဏ္ဍာမှာလည်းပဲမြင်စိတ်မြင်စိတ်ပေါ့လားကြားရင်ကြားရင်ဝေးရင်ဝေးရင်နားရင်ရှုရင်ရှိုက်ရင်ပေါ်လာပါနော်ဟာဒါဖြင့်စားရင်စားရင်အပေါ်လာပဲဒါမဲ့ဖရာယဟန္တာအရိယာလေးရဲ့တဏ္ဍာမှာဖရာယဟန္တာအရိယာလေးရဲ့တဏ္ဍာမှာကြတော့မြင်စိတ်ကြားစိတ်ရဲ့နောက်ကမှာလောဘဒေါသမောဟတဏ္ဏမာနာဒိဋ္ဌိမလိုက်တော့ယောဂီတို့ဘုံဘုံတို့ကကြာတော့မြင်ရင်ငါမြင်တယ်အဲ့ဒီမြင်စိတ်လေးကိုငါလို့လုတ်လိုက်တယ်ငါမျက်လုံးနဲ့တိုက်ရိုက်မြင်ကြတော့လက်ရှာမရှင်းသမ်းမှမယ်ငါကိုယ်တိုင်မြင်ခဲ့တာပါအဲ့ဒီငါမျက်လုံးနဲ့တတ်တတ်ချို့မြင်ခဲ့တာမယ်ငါမျက်လုံးနဲ့ငါကိုယ်တကယ်တမ်းကျတော့မြင်နာကဘယ်သူကမြင်နာလဲမြင်စိတ်ကမြင်နာရရကြောမြင်စိတ်ကမြင်နာပါပြန်ပြောမြင်စိတ်ကမြင်နာပါအဲ့ဒီမြင်စိတ်ကိုငါလို့ယူလိုက်တဲ့အတွက်ကြောင့်အယူမှန်လားအယူမှားလားအယူမှားပါဗျာအယူမှားတာတခြားလားဒိဋ္ဌိလားဒိဋ္ဌိပါဗျာကြည့်ရုပ်တို့အခုဒီမှာကြည့်ဆန်းဘာရောက်လေးတော့မြင်ပါဗျာဒီရောက်လို့မြင်တယ်ဆိုအနည်းရောက်မြင်တယ်ဘာစိတ်လဲမြင်စိတ်ပါဗျာအဲ့ဒီမြင်စိတ်လေးကဘာမှပေါ်လာလဲလည်းမွားဂျွန်းလုံးချလိုက်ပါတော့ဒီမှာလေကောင်းတော့မတာ၃နဲ့လောက်អော်ထားတာဗျာမြင်းစိတ်လေးကမမပေါ်ဘာလို့မပေါ်ပါလဲဗျာအဲ့တော့နှလုံးမှာပေါ်တဲ့မြင်းစိတ်ကလေးအဲ့တော့ဒီနှလုံးမှာပေါ်တဲ့မြင်းစိတ်ကလေးဒီဟာကွာကွာဝဝလာတင်းတင်းရှားရှားတာဒါသင်ရှားတယ်ဆိုတာကလည်းပုံတရံအနေနဲ့သင်ရှားရလားသဘောလေးအနေနဲ့သင်ရှားလားအတရီရန်လို့သာမကလို့ဆိုတာလေအတရီရန်ဆိုတာကပုံတရံမရှိဘူးတဲ့အဲ့ဒါမြင်တယ်ဆိုမြင်တဲ့သဘောပြတ်တက်တယ်အဲ့ဒါမြင်တာကလည်းလူသင်ကမြင်တာလားလူရှင်ကမြင်တာလားလူရှင်ကမြင်တာပါဗျာလူရှင်ကမြင်တာနော်
အဲ့လူရှင်ကမြင်တယ်ဆိုမြင်တယ်ဆိုတာကဟာမျက်လုံးရှိလို့မြင်တာပေါ့ဆိုတေဒမနာတွေမျက်လုံးရှိဘူးလားရှိပါဘူးမြင်သေးလားမြင်ပါဘူးဗျာအာစိတ်မပေါ်လို့မြင်သေးတယ်ပေါ့ဗျာတေဒမနာတွေမှာနားမရှိဘူးလားရှိပါဘူးဗျာနားရှိတယ်ဟာနားရှိလို့ကြားရတာပေါ့သွားမလို့လိုက်ပါနဲ့နားရှိတဲ့ကကြားမလို့တေဒမနာတွေနားမရှိဘူးလားရှိပါဘူးဗျာလင်းသေးတော့မရတာလို့ကလေတော်မရှိဂျမဘယ်သူနဲ့နေရမှာတော့မောလာမောလာပါပါရပါဟိုတဲ့မတရားကြားကြားလာကြားတော့ထားတော်ဆိုတဲ့နေ့တက်ငါတယောက်ရှာပေးရမှာလားစဉ်းစားကြည့်လေတွေးကြည့်ဟာတချို့တကားလည်းလုံလုံကက်ကက်ငေါ်တာအမလေးလက်မောင်းကြီးပြုတ်ပါပြီတော့သွားကြည့်တော့လက်မောင်းအကောင်းကြီးဘာလက်မောင်းဟိုမှာလည်းမပြုတ်ဘူးဟင်းရွှေတောင်ကြီးပြုတ်ပါပြီတော့သွားကြည့်ရွှေတောင်ဘာရွှေတောင်မှလည်းမတွေ့ဘူးပုတ်ပွားတာပဲတွေ့တယ်ဟင်းတော်မရှိကျမမနေနိုင်ဘူးဘာဖြစ်လို့မနေနိုင်တာလဲဘုမငိုနိုင်လို့ဒီနေ့လုံလုံကဲကဲကြီးငိုလာပြောပါလေဘုလိုပဲနဲ့ဘုမဒီပြဆက်မောပတ်တန်သွားတဲ့တော့မပြဆက်ဆုံးကမောင်ပွဲမှာဆောင်ဝဲသွားဖြစ်တော့အသက်16နှစ်ပဲရှိသေးတယ်အဲ့ဒီမှာဥလာမောင်နဲ့တော်မမြရတယ်ရွာတွေကဥလာမောင်ကြီးတေရောတေတဲ့နေရာစွန်းစားပြင်ပြင်တော့သွားတာဘောတန်က28ပါဆော်ရင်းပါဝင်အာလုံးစုံလေးပုံပြီးမောင်းငါဆုံးပုံပြီးတော်မမြထားလို့ငိုပေါ့တရသူငိုတာပဲတရိယာလိုလမ်းလိုတက်လာလို့ငိုတာငိုပေါ့အဖြစ်ငိုပေါ့ပုတ်ရိုးရိုးမမဟုတ်ဘူးခမလေးကုလားမောင်ခမလေးကုလားမောင်ပြတော်ကတော့တိတ်လို့ဘုန်းကြီးကစားလို့တော့တော်တော်တယ်လို့ဘုန်းကြီးကစားလို့တော့ဘုန်းကြီးကဘာလို့မလုပ်ပြမှာမလဲအမေပြရတော့မလားထားပဲလာတော့မလားသူငုံကငုံကငါသူသာသာအဲ့ဒါနဲ့သူဆရာတော်ပြရရပြန်ဟဲ့မင်းညနေ့ယောက်ျားမင်းတရားလို့ဝချင်ငါတို့ဆွတ်တယ်ခင်ဗျာဆွတ်တာပြည့်တာကြီးလေမဟုတ်တချို့ကငုံပြီးဆိုအဲ့လိုလုံလုံကဲကဲကြီးငိုနေတာလည်းမရှိလားရှိလားရှိပါရဲ့အမလေးတချို့များဆွဲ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 လေးကဲလေးဆွဲလေးကဲလေးအမလေးပြီးတော့ငိုလိုက်တာအမလေးမတူတော့ပါဘူးလူပြားကတော်တို့ရဲ့ကျမတို့ကတလောင်းကပြင်လိုက်ပါတော့ကျမတို့ကတလောင်းကပြင်လိုက်ပါတော့အမေငိုတာငိုတာအလုံးအသိငိုခဲ့တာပဲမကြပါဘူးကျမကကျမတို့ကတလောင်းကပြင်လိုက်ပါတော့ခုနှစ်ရက်နေတော့တလင်ပြောင်းတော့သူပြောတာပဲလေမတူပါဘူးကျမတို့ကတလောင်းကတလောင်းနေတော့ကဲတော်ပြီအမျိုးသမီးတွေရဲ့ပလီပလာငုံပုံเนาะအများကြီးကျန်တယ်ထားခဲ့တော့အလုံးတွေလုံးကလေးတော့အချင်းတော့ဆိုလိုချင်တာကတော့ရုပ်တွေနားရှိလို့ကြားတာလားကြားစိတ်ပေါ်လို့ကြားတာကြားစိတ်ပေါ်လို့ကြားတာပါဗျာဟုတ်ပါဘောကြားစိတ်ပေါ်လို့ကြားတာဟာနှာခေါင်းရှိလို့ရှူတာပေါ့သွားမလို့နဲ့တေးတဲ့မသားတွေနှာခေါင်းမရှိဘူးလားရှိပါဘူးရှူသလားရှူပါဘူးစိတ်သလားစိတ်ပါဘူးဟာစိတ်မပေါ်လို့စိတ်ပါဘူးဘယ်လားစိတ်ကြောင့်ဖြစ်သောဓာဝါယောနှံ့လောကိုပဲရှိစိတ်တည်တာဒီဒီလောကစိတ်တည်နာပရိသတ်တတိဝိညာဉ်ဝိညာဉ်တိတော်ရစဉ်းစားမြင်ပါတဲ့ဒါကြောင့်လို့အာလုံးတို့တော်ကောင်းလေးမှတ်တာဒီစိတ်ကလေးပေါ်လို့ရှူတာဆိုင်တာအဲ့တော့ဒီအပြင်ဧည့်သည်၅ယောက်ဖြစ်တဲ့မြင်စေကြားစေနားစေစာစေရမ်းတာပေါ့ဒီစိတ်ကလေးမှန်သမျှပေါ်လာရင်ကွက်ကွက်ဟောလာတင်ချက်ချက်လာတင်ချက်ချက်လို့တန်တော်ကာယောတက်ကာယောဖြင်းချက်လို့ဗာတရားတက်ကာယောဖြင်းချက်လို့ဗာတရားတက်ကာယောတက်ကာယောဆိုတာကသူတော်ကောင်းတို့ခန္ဓာ၅ယောက်စကားနဲ့ပြောမယ်ဆိုရင်မြင်တဲ့သဘောလေးဟာပါတော့တက်ကာယောအာကြားလိုက်တဲ့သဘောလေးကရောရှူလိုက်တဲ့သဘောလေးကရောဆက်တဲ့သဘောလေးကရောဟုတ်ပြီနော်ခန္ဓာကိုယ်ကရားလာအဲရားတဲ့သဘောလေးကရောအောက်တဲ့သဘောလေးကရောရှင်းတဲ့သဘောလေးကရောနားတဲ့သဘောလေးကရောပူတဲ့သဘောလေးကရောဒါပေမဲ့တက်ကာယဆိုတာကစောက်ထဲမှာရှိတာလားခန္ဓာမှာပေါ်တာလားခန္ဓာမှာပေါ်တာဗျာဒါမြန်မာလိုပြန်လိုက်တက်ကာယဆိုတာထင်ရှားတာတက္ကရာဘာလဲတန်တော့ကာယောတက္ကရောတဲ့တန်တော့ထင်ရှားသောကာယောဖောက်ပြန်လာတဲ့သဘောကလေးကိုတက္ကရောတက္ကရာလို့ခေါ်တယ်ဒါကြောင့်မြင်စိတ်လေးကတက္ကရာ
ကြားရင်ကြားစက်လေးကညာရင်ညာစက်လေးကအောက်ရင်အောက်စက်လေးကကိုယ်ရင်ကိုယ်စက်လေးကအလုံးတို့ကောင်းနေတက္ကရာဆိုတာဘယ်ဟာကိုပြောနေတယ်လဲဆိုတာကိုခန္ဓာညာရောက်သဘောပေါက်စေချင်ပါလေကိုယ်သဘောပါလေလားအတက္ကရာတက္ကရာတက္ကရာဆိုတာကဒေသောင်းထဲမှာဖြူပေါ်အနက်တင်တလောက်ပြည့်နေမှာထားပဲနဲ့အဓိကအရေးကြီးတာကခန္ဓာပေါ်ဘာရောက်ဒီလိုပြန်မေးတော့မပြန်မေးတော့မရောဒီတက္ကရာဆိုတာဘယ်ဟာကိုပြောနေတာလဲလို့မေးတဲ့အခါကျတော့အဲ့ကျင်းနေတဲ့သဘောလေးရပါတယ်အောင်နေတဲ့သဘောလေးရနာလာတဲ့သဘောလေးကဦးလာတဲ့သဘောလေးကဘောင်းကိုက်လာတဲ့သဘောလေးကအိုင်းနာလာတဲ့သဘောလေးကဘာဖြစ်လို့တက်ကြရလဲရရဲ့နော်ဘောင်းတဲ့ကမ်းလို့ခင်ရှားတာကတက်ကြရတယ်အဲ့ကျင်တာလေးကတက်ကြရအဲ့ဒါကိုငါကျင်တယ်လို့ယူလိုက်တာကဒိဋ္ဌိငါကျင်တယ်လို့ယူလိုက်တာကဒီဒိဋ္ဌိကဘသူကုန်မိဖြစ်တာလဲမင်းရဲ့တဏ္ဍာရာကိုမိမိဖြစ်တာဒါကြောင့်တက္ကာယိဒိဋ္ဌိတက္ကာယဒိဋ္ဌိဘုဒိဋ္ဌိကတော့ညာကြတော့เนาะပါဠိတော်ကတက္ကာယိဒိဋ္ဌိတက္ကာယဒိဋ္ဌိမြန်မာလိုညာရင်တက္ကာယကိုမိပြီးဖြစ်တဲ့ဒိဋ္ဌိမောတက္ကာယဒိဋ္ဌိဟဲ့တက္ကာယကိုမိပြီးဖြစ်တဲ့ဒိဋ္ဌိမောတက္ကာယဒိဋ္ဌိရှင်းအောင်ရှင်းလားအဲ့တော့ဒါတက္ကာယလေးဖြစ်ပေါ့မှကျင်းနေတဲ့ကျင်းရင်ကျင်းနေတဲ့စိတ်လေးကပါတော့တက္ကာယအဲ့ဒါကိုအကျင်နာကိုကျင်းစိမ့်လို့မသိတဲ့တရားငါကျင်းတယ်လို့ယူလိုက်တာကတက္ကာယပါဗာဒိတိတက္ကာယပါဗာဒိတိသူကဘာဖြစ်လို့တက္ကာယဒိဋ္ဌိလို့ပြောတာလဲမင်းရင်တက္ကာယကိုပြီးပြီးဖြစ်တဲ့ဒိဋ္ဌိမောတက္ကာယဒိဋ္ဌိရှင်းတယ်နော်ဒါပေမဲ့အောင့်နေတာလေးကအဲ့တော့အဲ့အောင်းနေတာကိုငားနေယူလိုက်တာကအေးအောင်းလဲစမ်းတက္ကာယဒိဋ္ဌိရှင်းနော်ပူနေတာလေးကတက္ကာယအဲ့တော့ငားပူတယ်လို့ယူလိုက်တာကအေးအောင်းလဲစမ်းတက္ကာယဒိဋ္ဌိဒါဖြင့်အာလုံးကမိဘညီမနေစတဲ့မြန်ခန္ဓာကိုယ်ထဲမှာပူလိုက်အေးလိုက်လွတ်လိုက်ညင်လိုက်တောင့်လိုက်တင်းလိုက်နာလိုက်ထုတ်လိုက်ကျဉ်လိုက်ကက်လိုက်ခဲလိုက်နဲ့အဲ့ခန္ဓာတို့မှာတနေ့တနေ့နာတုံချင်းကြိုက်ကြတဲ့စိတ်တွေကလည်းတစ်မျိုးပြီးတစ်မျိုးပေါ်လာတာတစ်ချိန်ကလားအချိန်ချင်းချိန်ချင်းပါဗျာအချိန်ချင်းပေါ်လာတယ်ပေါ်လာတယ်လေယောဂတို့ကနာရင်နာစိတ်လို့ရှိတာလားငါနာတယ်လို့သိတာလားနာတယ်လို့သိတာပါဗျာဒါဆိုရင်ယောဂတို့အိမ်မှာဘယ်သူနဲ့နေတာကိုစောအိမ်ဘယ်သူနဲ့နေမင်းရဲ့မလုံးနဲ့နေအမေအမေဘယ်သူနဲ့နေဟမ်အကူမတိတိနဲ့မျက်လုံးကနေကြည့်နေဆောင်ကိုလိုက်နေကြည့်ပဲတစ်လုံးပေါ်ကြည့်ပဲတစ်လုံးဟမ်အိမ်ဘယ်သူနဲ့နေတော့ဒိတ်တိနဲ့နေတာဘယ်သူနဲ့နေတာတော့ဒါလည်းအင်ဒရနေတော့ဘာဘာကိုပြောအောင်လို့တတိနဲ့နေတာဟဲ့ဘယ်သူနဲ့နေရလဲတတိနဲ့နေတာအာမေအားဖြင့်ပြောမှဆိုဘယ်သူနဲ့နေတယ်ဘဝနဲ့နေတယ်ဘယ်သူနဲ့နေတယ်ပြောမှပေါ့ဟုတ်လားဟာကိုယ်တိုင်လိုက်အိမ်မှာဘယ်သူနဲ့နေအရှင်မြတ်ကမိုင်းနေတာပေါ့သူပြောမှပေါ့အမှန်တကယ်နေတာဘယ်သူနဲ့နေတာတတိနဲ့နေတာဘုရားကြီးလမ်းဆောင်နေတာမဟုတ်ဘူးဗျာဒေါက်တာတောင်းရင်ဘယ်သူနဲ့နေတာတတိနဲ့နေတာသူတော်ကောင်းတို့ရဲ့ဒါကြောင့်မလို့ဒိဋ္ဌိနဲ့ပေါင်းတင်လာတာကုမလာငယ်တဲ့ကလားဒါကြောင့်ငယ်ပေါင်းပါပါငယ်ပါပါရုပ်ကငယ်ပေါင်းကြီးတွေ့ပါတွေ့ပါပါဘုရားဘုရားဒိဋ္ဌိပါဘုရားငယ်ကပေါင်းငယ်ပါအဲ့ဒါငယ်ကပေါင်းတဲ့ပုံပုံနဲ့ဆိုငယ်ကပေါင်းငယ်ပါပါဘုရားဘုရားမြေအဲ့ဒါငယ်ပေါင်းကဘုရားဒိဋ္ဌိငယ်ပေါင်းကဘုရားဒိဋ္ဌိပါဘုရားငယ်ကပေါင်းအနှစ်တကာမမေ့ပါမမေ့နဲ့တဲဦးတဲ့ဒီမမေ့နဲ့နော်တဲဦးတဲ့ဒီမမေ့နဲ့ဒါနဲ့ဝိပဿနာရှိတယ်ဆိုတာတရားကျဥ္လာဘုရားရေးတဲ့ခင်ဗျားတို့ငယ်ပေါင်းနဲ့ခွဲရမှာနော်ဟာဆရိယဘာပေါင်းနဲ့ခွဲရမှာငယ်ပေါင်းနဲ့ခွဲရမှာတို့ကငယ်ပေါင်းကြီးတွေ့ပါလားတွေ့ပါဘူးခင်ဗျာတို့တွေ့ပါဘူးခင်ဗျာနော်ဒါနီလာကျော်တို့တွေ့ပြီဘုရားတွေ့ရဲ့ဘာငယ်ပေါင်းနဲ့တွေ့ဟဲ့လားငါများလာမဖြစ်နဲ့အမေဒီ
ီခန္ဓာကိုယ်ညတော်တရားလုံးများအမလင်ခလုံးမတိသုမီညီတော်မှာဆိုလို့ဟဲ့အမလင်မွေးမြူထားလိုက်တာများပြောနေတယ်မဖြစ်သင့်လို့များဟမ်အရှိမခံရှိကဒီခန္ဓာများငါများလာမဖြစ်နဲ့အလုံးမတန်ချုပ်လာချစ်လာရဲ့ဘုရားရှင်ဟုတ်တယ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 ်ငါအချစ်နော်ငါတော့တော်တော်ချစ်တယ်ဟုတ်မလားယငါဆိုတဲ့ဒိဋ္ဌိကိုအတုံလန်ချစ်တဲ့ခါကျတော့ဟိုအခုမှအချစ်မခံတာလို့ဆိုတော့ဟဲ့ငငယ်တဲ့အချစ်မခံတာအင်းအချစ်နဲ့လေအိရာကိုရောက်တဲ့ဒီအမဲအမဲပဒစုတိုင်းမှာနေမလာလာလာပဲဟုတ်လားယမှုဒိဋ္ဌနာရိမာနလည်းနဲ့ငါတော့လာချင်မသေးနဲ့မလို့ဆန်းလည်းဆိုချင်မသေးနဲ့မဲအဲဘာဖုံးဆိုဘုရားဒီပဲဘုန်းကြီးဖေကတတရားသုံးလို့ရှိပြီတကယ်လေစိတ်မရှိတဲ့ကောင်ကမမစိတ်ကမင်းငါများဖြစ်မသိတဲ့ကောင်ပြေးကြိုင်ကလားမပါဘူးတရားသုံးလို့ကအိရာလည်းမဟာအဲ့တော့ပြေးကြိုင်ကလားလေစဉ်းစားကဲကောင်းပါပြီအဲ့တော့သူအားလုံးသူတော်ကောင်းလို့ရေဒီငါနဲ့တွဲတွဲနေနဲ့ငါ့ကိုလာမဖြစ်နဲ့ငါလာဖြစ်သွားတော့မရဘူးတော့မိပွင့်သွားမယ်ပါမညာမယ်နဲ့အမလေးငါတော့တော့ချစ်တယ်နာရူရာဘူရောအေးပါဗျာစစ်တာမှာအခုတည်းကလားငယ်တည်းကလားအေးပါဗျာငယ်ချီဥပ္ပောဘုသူရောအေးပါကျဲကျဲပြပါဘုသူရောအေးပါဗျာဒိဋ္ဌိယောဂီတွေကဘာကြီးရောအေးပါဗျာငယ်ချီဥဘာကြီးရောအေးပါဗျာဘုသောဘုသောငယ်ချီဥတွေ့ပါပြည်လားလို့ဘုသူရောဒေဒီကျဲကျဲပြေမပြေတာကတော့ငါအစားလို့ဝင်သွားမှာပါမှတ်ဘုသူလုံးဟဲ့ဒေဒီပါဗျာရုပ်ရဲ့ဖမောရဲ့ငယ်ချူတွေ့လားတွေ့ပါဗျာတွေ့လားလို့တွေ့ပါဗျာဘုသူလုံးဒေဒီပါဗျာစောင့်ပြောဖမောရဲ့ငယ်ချူသိကျင်လားသိကျင်ပါဗျာငယ်ငယ်ရတာအဖဲရဲ့နှစ်ညောင်ချေရတဲ့ငယ်ချူရှိတယ်ဘုသူလုံးဆိုအမေဖမောရဲ့မမေဟာဖမောတဲ့ကတော့ဖမောငငယ်လည်းကချင်ရတဲ့ငယ်ချီဥပါပဲဟုတ်လားတတိမိမိသုံးသွားလို့နဲ့နှလုံးသားမှာအမေရအများနဲ့အမေပါပဲအမေညာကဘုမအစားထုတ်လို့မရဘူးဟုတ်မလားဟေးဒါကြောင့်မို့ယောဂီတို့ရဲ့ငယ်ချီဥကဘုရောတော့မတရားပဲဘုံကြီးသူ့လက်ကြတော့ဒိဋ္ဌိကိုအမေနဲ့စားထုတ်တယ်ဟုတ်ကြတော့ဒိဋ္ဌိရဲ့ဤကောင်းပါပြီ။ဒါပြည့်တို့အားလုံးကခန္ဓာဉာဏ်ရဲ့ဝိပဿနာရှုတယ်ဆိုတာအဲ့ဒီငဲချူးဆိုတဲ့ဒိဋ္ဌိကိုခွာရပါတယ်။ဒါစရောပြဲကြီးကတေချာဟောသွားတာ။တဏှာကျွေးဥလာဘုံရဲ့ခဏလို့ဒီဒိဋ္ဌိကခဏလို့ငဲပါအောင်ငဲချူးပဲ။ဒါဝိပဿနာခန္ဓာဉာဏ်အလုံးလုတ်တယ်ဆိုတာအဲ့ဒီငဲချူးနဲ့ခွာရမှာလေ။ငဲပေါင်းနဲ့ခွာရမှာလေ။တဏှာကျွေးဥပါရဘုံခဏလို့ခွဲဖို့ခွဲနိုင်ပါတော်စင်းသားမျိုးများငယ်ချူးနဲ့ခွဲရမှာဘာနဲ့ခွဲရမလဲငယ်ချူးနဲ့ခွဲရမှာပါဗျာသူတော်ကောင်းကခွဲနိုင်မှာခွဲနိုင်ပါဗျာခွဲနိုင်မှာခွဲနိုင်ပါဗျာပြေးကြရဲ့လားပြေးကြပါဗျာငါကြော်ဦးလာလို့ခင်ဗျားတို့ညဉ့်ညာကြအောင်လာရင်ကြောက်ပါဘူးဗျာအောင်ကြောက်ပါဘူးသစ္စာရောမြင်ရမြင်တာတကယ်ကိုလျော်ဟောတာတော့ဆိုတော့ပြန်ကြီးရခင်ဗျားတို့ဒီဝိပဿနာရှုရတာငယ်ချူးဒိဋ္ဌိနဲ့ခွဲရမှာဒါကြံရုံးလာခင်ဗျားတို့မြည်ရတာကြာနေလားမသိဘူးဆိုလို့ရအဲ့လိုပြောတာကောင်းပြီညအဲ့တော့ဒုက္ခဘာဖြစ်လို့လဲဆိုတော့ဒါမနေ့ကလည်းဘုန်းကြီးပြောတယ်ဘေးဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကတခါကြံရုံးလာဘုန်းကြီးတဲ့ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာလေလားတဲ့ဟေးဝိပဿနာရှုတယ်ဘာဟုတ်တာလဲဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာလေလားဟဲ့ဘာလို့ရှုနေတဲ့အချိန်မှာဗာစိတ်ရှုနေတာရှုစိတ်ကိုရှုစိတ်ပါလားလို့တိလိုက်တဲ့အတွက်ကြောင့်တော်တော်ကောင်းကငါရှုလဲဆိုတဲ့အမလာအောင်မလားပါပါပါဘာတတိစေတော့ပြေရှုလဲပြီးတော့အရှုတဲ့လေးရှိသေးလားရှုပါပါဘာဖြစ်သွားပြီတော့ပြေပါပါပြေပါပြီနိစ္စလူပတ်တိနိစ္စတိမြေနိစ္စပရိသံဝေဒီတရတံသမိတံအဘောကိဏဝေလေးလေးလဲဆုံးမအောင်မရှိတော့ပါလားမရှိတော့ပါလားလို့တိလိုက်တဲ့အတွက်ခိုင်တယ်မြဲတယ်ဆိုတဲ့အယူလာပါအောင်မလားပါပါပါအပြည့်ကလေးကိုမြင်လိုက်တော့ဘာတတိစေပါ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 အဲ့ဒီစနေရယ်ဘာသာရေးရှင်ပါလေ။အဲ့ဒါရှုနေလေမှာရှုစိတ်လေးဟုတ်လားရှုလိုက်တယ်မဟုတ်လားရှုစိတ်လေးပါလားသိတယ်နော်ရှုလိုက်ပြီးတော့ရှုစိတ်လေးရှိသေးလားမရှိပါဘူးခင်ဗျာ။ရှုစိတ်လေးမရှိတော့ပါဘူး။ရှိစိတ်လေးမရှိပါဘူး။ရှုစိတ်လေးမရှိပါဘူး။ရှိစိတ်လေးမရှိပါဘူး။ဒါကရှုနေတော့မှာပါစစ်တယ်။ရှုစိတ်လို့သိတယ်။
ဟုတ်လားရှူစိတ်လို့ကြည့်နေတဲ့အတွက်ကြောင့်လို့ငါရှူတယ်ဆိုတဲ့အရင်လားမလားဒီလိုခွာတာဟုတ်လားရှူလည်းဆုံးသွားရောရှူတယ်လေးရှိသေးလားမရှူတယ်လေးမရှိတော့ပါလားလို့ဆုံးမဲ့တဲ့ချလိုက်တော့ဟုတ်လားမရှိတော့ပါလားဆိုတော့ဘောက်တာလည်းရှူမလိုက်ဘူးဒါကြောင့်ကျေတွရှင်မဟုတ်စတော့ပြန်လိုက်73ရဲ့360မှာနှလုံးသွင်းမှန်ရမည်အားထုတ်လို့ရှိရပေါ်ဆိုလို့ဒီကြောက်ရတာနော်73ရဲ့360တတိယဘုလိုအလုတ်တေအလုတ်ဝေးတရားကိုပြောတဲ့အခါမှာဘုလိုကိုတိကိုရနေကြတာတလုံးမှမပါဘူး။ဒါမဟုတ်ဘူးဆိုတော့ပြရရင်တတိယချင်းကိုသင်ကြားပေးခဲ့တာ။နှလုံးသွင်းမှန်ရပြီ။အတော်ဟုတ်ရှိရရှုနေတဲ့အချိန်မှာပါစေ။ရှုနေတာ။ရှုသိလို့ဒီလိုက်တာကနှလုံးသွင်းမှန်တာ။ရှုသိလို့ဒီလိုက်တာပါလေ။ရှုလို့လည်းပြီးသွားရှုသိလေးရှိသေးလား။ရှုနေတော့အဲ့ဒါရှုသိလေးပါလား။တိတယ်နော်။အတိလေးနဲ့ရှုပေးတာပါဗျာ။တတော်ဟာအတ္တတိတတော်ဟာပတ္တတိဆိုတာပါဠိတော်နဲ့အညီသမုဒယဓမ္မနုပ္ပတိမှာစိတ်တမေပြီးရတယ်သမုဒယဓမ္မဖြစ်ပေါ်လာသောစိတ်တမေရှုနေတဲ့အချိန်ရှုတဲ့လေးပေါ်လိုက်ဝိဟာရတိပဇာနာတိအတိလေးတန်ဒီပဇာနာတဲ့ဒါကြောင့်ရှုနေတဲ့အချိန်ဟောတာရှုတဲ့လေးပါလားလို့သိနေရင်ဒါနှလုံးသွင်းမှန်ပါဘာမှန်တာလဲနှလုံးသွင်းမှန်အဲ့လိုနှလုံးသွင်းမှန်တော့ငါရှုတယ်ဆိုတဲ့အယူလာသေးလားဟုတ်ပါဘူးဟုတ်ပါဒါဒီစင်တော့အမှန်တော်လို့ခန္ဓာပေါ်ပါရောက်လို့ခန္ဓာပေါ်ပါပါရှုလို့လည်းပြီးသွားတာအဲ့ဒီရှုတဲ့လေးရှိသေးလားအနိစ္စလူပတ်ဒီနိစ္စတဲ့ညီနိစ္စပရိသတ်ဝင်တတ္တံသမိတံအပေါက်တင်တာအဲ့တော့ဝိလိလက်ဆုံးသွားအော်မရှိတော့ပါလားအနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့ပြီးဒါအနန္တတကယ်ကျေရှင်မဟုတ်ဘူးဆိုတော့ဘုရားကြီးတရက်တလ60မှာသင်္တိချာချာကိုဟောကြားတော်မူခဲ့တာအဲ့တော့အနိစ္စလို့ရှုအနိစ္စလို့မှအနိစ္စလို့ပြီးအဲ့တော့တူတော်ကောင်းတို့ခမောင်းတို့နားမလည်မှာဆိုတော့ကျေတွရှင်ဆောလံပြန်ကြီးကရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြခန္ဓာကိုယ်ပေါ်နေတဲ့မြတ်ရှိမရှိတွေးဆိုတဲ့အဲ့ဒီအလုတ်ဝိတရားကြတော့ဆိုရိယပါပြောလဲဆိုတဲ့ကကြတော့တခါကျွယ်ဥလာဘုရေးတဲ့အနေဆလို့ရှိအနေဆလို့မှအနေဆလို့တိဆိုတာတော့တခြားမဟုတ်ပါဘူးဗျာတဲ့ခင်ဗျားတို့အရက်တုံးဆိုပလုံးနဲ့နားလည်အောင်ပြောမယ်ဆိုရင်ဝင်နေလေးဆုံးမရင်လည်းမရှိတော့ပါလားခက်နေလေးဆုံးမရင်မရှိတော့ပါလားဝင်နေလေးဆုံးမရင်မရှိတော့ပါလားခက်နေလေးဆုံးမရင်မရှိတော့ပါလားအဲအဲ့လိုမရှိတော့မှငါတို့ဆုံးမတဲ့ချတာကိုပဲအနေဆလို့ရှိအနေဆလို့မှအနေဆလို့တိအဲ့ဒါကိုပြောတာအဲ့လိုလေဟောမရှိတော့မှငါလို့ဆုံးမတဲ့ချလိုက်တာကိုအာထုံကိုပါမှုလည်းလေအာတုံးပါဗျာဒါကြောင့်လုံးမတာပါအာတုံးမှုရှိရဒါကြောင့်မလို့တိနှလုံးနဲ့မှန်ရပြီနဲ့အာတုံးမှုရှိရဟုတ်မလားလေနှလုံးနဲ့မှန်တော့ရှုစိမ့်လို့ကြည့်လိုက်တာကနှလုံးနဲ့မှန်တာဝင်လေးဆုံးမှလို့မရှိတော့ဘူးလို့ဆုံးလိုက်တာကအာတုံးမှုရှိရရှင်းလားဒါကြောင့်သူတော်ကောင်းတွေပညာရှိသူတော်ကောင်းတွေရဲ့စကားတစ်လုံးကိုခန္ဓာဉာဏ်ရအောင်သဘောပေါက်သွားဖို့ဆိုတာလွယ်လာရဲ့ဒါနဲ့ယောဂီတို့အရှုခံနေသင်ပေးနေတာကနှလုံးသွင်းမှန်အောင်လို့အရှုခံနေသင်ပေးနေတာကနှလုံးသွင်းမှန်အောင်နောက်ကအရှုဉာဏ်လေးလေးလိုက်တာအောင်သင်ပေးတာကအာတော်မှုရှိရအောင်ရှင်းလားလေဒါနဲ့ကြောင့်ယောနိတော်မန္တတိကာလသစ္စာအနုတန်လေးသစ္စာအနုတန်လေးဆိုသစ္စာနဲ့ဆက်တဲ့တရားအခုလိုသင်တန်းတရားနာချမ်းမှတ်တာကိုပြောတာရှင်းလားလေဒါကြောင့်မလို့အရှုသိက္ခာလေးမရှိတော့ပါဘူးရှိစိတ်ကလေးမရှိတော့မှလားမရှိတဲ့အပြက်ကလေးကိုမြင်လိုက်တော့ဗာဒတိစင်သာသနာ့ကိုအာဒါဖြင့်နောက်တော့ဟိုရှိစိတ်ကလေးပြက်သွားပြီးရင်ပြက်သွားသလားအစားထုတ်လားအစားထုတ်ပါဗျာအစားထုတ်ရလေးပြီးလိုက်တော့ပြက်တယ်ဆိုတဲ့အယူလာလေးလားအစားထုတ်ပါဗျာဟောဗာဒတိစင်ဟုတ်ပါဗျာဒါကြောင့်မလို့တနေ့ကုန်ထိုင်နေပြီမဲ့လည်းပဲရှုစိတ်ရဲ့အပြက်ရှိစိတ်ရဲ့အပြက်ဟုတ်လားလေဒီအပြက်ကလေးတို့ကမှမတွေ့ရင်လည်းပဲတနေ့ကုန်ထိုင်တဲ့ကျေးဇူးအများပါဘူး။ဒါပြောရအောင်။ဟိုတနေ့ကုန်ထိုင်နေတာကအရေးအတွက်ဖြစ်ပြက်ကလေးမြင်လိုက်တာကအရေးအချင်း။အဲဒါကြောင့်မလို့အရေးအတွက်နဲ့အရေးအချင်းနားလည်ပါစေလို့လေးစားစွာတက်တော်ပါလေ။အဲ့တော့တနေ့ကုန်တော့ကြိုးစားပါရဲ့ခန္ဓာမတိအာရဏမတိဓမ္မတိအရှုကမတိအရှုညာမတိပညာမတိပရမမတိအဖြစ်မတိအပြက်မတိကဘာမှမသိပဲနဲ့အထုတ်နေပြန်တော့လည်းပဲစီစုံနဲ့ပဲထည့်ပြီးကြိတ်နေတယ်လို့ပါပဲ။ဟောကြိတ်တယ်ဆိုတာကတော့လူမြင်တာပဲ။သို့တော်လည်းပဲဟောကြိတ်တယ်ဆိုတဲ့ကဘာထွက်စေချင်လို့စီထွက်စေချင်လည်းပဲစီထွက်တဲ့ကပဲလို့နှံ့လို့လေ။ထဲ့ဖို့ပဲလို့နှံ့လို့ထဲ့ဖို့ဒါမှစီထွက်မှာပေါ့။အခုကပဲမထည့်ပဲပဲကြီးထည့်ပြီးကြိတ်နေတယ်နော်။စီထွက်ပါမလား။အားကြမ်းလို့ပဲနဲ့တဲတော့ကွဲပါစေ။ပညာတဲ့ ਪਰ မတ်တော့ကွဲပါစေ
အရှုခံနဲ့အရှုဉာဏ်ကိုကျွဲပြပါစေ။သဘောပေါက်လား။ပေါက်ပါ။ဒါကြောင့်မလို့ဖရာရှင်ကိုယ်တော်မြတ်ကြီးကအတိကိုရှိတာအကျင့်ကိုနောက်တာ။သိပြီးမှပါလို့ရှိတာ။အလမတန်မှအရေးကြီးတဲ့လမ်းညွှန်မှုလို့သိချမှတ်ရမယ်နော်။ပါပါ။ကဲကောင်းပါပြီဗျာ။ဒါဖြင့်တို့အားလုံးကအမိပါကြီးကိုမှမမှတို့တော်ကောင်းတော့ကမှတ်ထား။အဲ့တော့ကိုကရှုစိတ်လေးမရှိတော့ပါလားရှက်စိတ်လေးမရှိတော့ပါလားအဲ့လိုဆုံးတဲ့ချနိုင်ရင်ပဲကိုဝင်းနဲ့မှတည်ငါအပြစ်ဖြစ်ပြက်မြင်နေစေအချိန်မှာပဲဘယ်လိုကင်းလာလဲဒဲဒီဘယ်လိုကင်းလာလဲဒဲဒီကိုနိုင်ရှုနေတဲ့ရှုစိတ်ပဲပေါ်ပေါ်ရှက်စိတ်ပဲပေါ်လာပေါ်လာဘယ်ရှုကံပေါ်လာပေါ်လာဟေးအလုံးလုံးပေါ်လာလားအကြောင်းကျိုးပါဘုရားအကြောင်းကျိုးအကြောင်းကျိုးကိုလည်းသိထားတဲ့အပြင်မှာရှုစိတ်လေးပြက်သွားတာရှက်စိတ်လေးပြက်သွားတာသူများပြောလားကိုယ်တိုင်းမြင်လားကိုယ်တိုင်းမြင်လားဆိုတော့ယုတ်လူတန်တရားတန်တရားဝိသိကိစ္စတွေလာပါအောင်လားအဲ့ဒါကြောင့်မလို့ရှုသိရှက်သိတာဖြစ်လေဖြစ်လေပြန်လေပြန်လေရှုသိလေးဆုံးမှမရှိတော့ပါလားရှက်သိလို့ဆုံးမှမရှိတော့ပါလားအမရှိတော့မှနားလို့ဆုံးသိချက်နေတာကညာဒါကရှုသိရှက်သိတာဖြစ်ပြရှုလည်းညာကဖြစ်ပြကပါသစ္စာဆုံးသိချက်နေတဲ့ညာကတကယ်တမ်းကဆုံးသိချက်ချနေတယ်အဲ့ဒီအချိန်မှာဝိနည်းမှလေလောဘဒေါသ మోహ တဏ္ဏမာနာတေတိအိတ္တမစ္စရိယတဏျာဝိကိစ္စကိလေသာတွေပေါ်ခွင့်ရရဲ့လားမရပါဘူးကိလေသာတွေပေါ်ခွင့်ရလားမရပါဘူးအဲအဲ့တော့ကိလေသာတွေပေါ်ခွင့်မရဘဲနဲ့ဝိနက်ကနေပြီးတော့မှညံပြီးရင်ညံညံပြီးရင်ညံအဲရှုဒေလေးဆုံးမှမရှိတော့ပါလားရှက်စက်လေးဆုံးမှမရှိတော့ပါလားဝင်းရှုဒေလေးဆုံးမှမရှိတော့ပါလားရှက်စက်လေးဆုံးမှမရှိတော့ပါလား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 ဆိုတော့ရှင်းညာချုပ်မရှိတော့ပါဘူးဟောမရှိတော့ပါလားလို့ရှိတဲ့ဉာဏ်လေးကဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့ဒါပါလေချုပ်ချုပ်ကောင်းနော်နောက်တစ်ခါမရှိတော့ပါလားလို့ဆုံးဖြတ်တယ်ပြီးတော့ပါလေချုပ်နောက်တစ်ခါမရှိတော့ပါလားလို့ဆုံးဖြတ်တယ်ပြီးတော့ချုပ်ဒါဖြစ်ပြက်နဲ့မက်နဲ့ခြားတယ်မှာဖြစ်ပြက်ဆိုတာရှုစိတ်ရှက်စိတ်ဖြစ်ပြက်ပြောနော်မက်ဆိုတာနောက်ကမရှိတော့ပါလားမရှိတော့ပါလားအဲ့ဒီဖြစ်ပြက်နဲ့မက်နဲ့ကြားတယ်မှာအခုလို့ကိလေသာရှားမကုန်စေနဲ့15ရက်260ဆိုတော့ဘုရားလမ်းတွေကိုပေးထားတာဘောဓိရာဇကုမာရဝတ္ထုကိုတာရကပြတ်လို့ဆိုတော့ဘုရားကဖြစ်ပြက်နဲ့မက်နဲ့ကြားတယ်မှာကိလေသာရှားမကုန်စေနဲ့မှန်ပါဗျာဒီလိုကိလေသာရှားမကုန်ရအောင်ဘုရားတို့ဘယ်လိုကျင့်ရမလဲဘုရားတို့မေးတဲ့အခါကျတော့မှာပါဠိတော်ကလည်းတတတတမိတအဘောကိဏံလို့ဆိုထားတဲ့အတွက်ကြောင့်မပြတ်တမ်းနေတာဆုံးဖြတ်ပေးတာမပြတ်တမ်းနေတာပါလေဖြစ်ပြက်နဲ့မဲ့နဲ့ဂျားတဲ့မှာကိလေသာဂျားမခုအောင်ဒီလိုတော့ဘလုံးလုံးကမလည်းမရင်မပြတ်တမ်းတာဆုံးဖြတ်ချက်ချပေးပါမပြတ်တမ်းလို့ဆုံးဖြတ်ချမယ်ဝင်လေးဆုံးမရင်ဖြစ်ပါပါဖက်လေးဆုံးမရင်ဖြစ်ပါပါဝင်လေးဆုံးမရင်ဖြစ်ပါပါဖက်လေးဆုံးမရင်ဖြစ်ပါပါရှင်မရှင်းလားအဲ့ဒီလေရှင်ညံချုပ်ရှင်ညံချုပ်ဒါကြောင့်ရှုစိတ်ရှက်စိတ်ကအရှုကနောက်ကဆုံးမြတ်ချက်ချမရှိပါလားမရှိပါလားလို့ဆုံးမြတ်ချက်ချနေတာကရှင်ညံဒါဖြင့်အရှုကံနဲ့ရှင်ညံဒါဖြင့်အရှုကံကဖြည့်ပြည့်အရှုညံကဖြည့်ပြည့်အရှုကံကဖြည့်ပြည့်အရှုညံကဖြည့်ပြည့်ပြည့်ပြည့်နဲ့ပြည့်တယ်ရှင်လားဒါတဲ့အရှုကံကအရှုဉာဏ်ကဘယ်ဟာမြဲလို့မြဲပါဘူး။အဲ့ဒါကြောင့်ဘယ်ဟာမှမမြဲတဲ့အတွက်တော့တပ်ပေသင်္ခါရအလေးစားလို့ပါဠိတော်ကကတ်တာ။အဲ့ဒီလိုကိုကြိုက်တယ်။ဒါကြောင့်ဖယားကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်းကလည်းတွေ့အဋ္ဌိပဒပါ။ဟုတ်ပါဗျာ။ဒါတာမှတော့လာပါလိမ့်မယ်။ရှင်းလား။ဆရာခိုင်းလို့သာလိုက်လို့နေရတာ။ကိုယ်တိုင်ကိုကြလဲဒိဋ္ဌဓမ္မပတ္တဓမ္မဝိရိယဓမ္မတိဏ္ဍဝိသိကသအပရမစီယဝိတာရစ္စပတ္တဝိကတတံပတ္တောဒါမြန်မာလိုပြောရင်တော့ကိုယ်တိုင်လည်းမတွေ့ကိုယ်တိုင်လည်းမမြင်မနဲ့ဆရာကဒီတိုင်မှတ်ဆိုတာလမ်းတော့မှတ်လိုက်ရတယ်တကယ်ကိုယ်တိုင်မှမတွေ့ဘူးဆိုလို့ရှိရင်တော့အရိယာဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူးဗျာဘယ်ပါမှာဗျာအဲ့တော့ဒီဒိဋ္ဌိလေးတွေဖြစ်ပြက်မဲ့ကြိုက်နေတဲ့အချိန်မှာဒိဋ္ဌိလေးတွေကင်းကွာနေတဲ့သဘောလေးကိုပဲဒီဒိဋ္ဌိလေးတွေတတိယကိလေသာလေးတွေပေါ့နော်အဲဒီကိလေသာလေးတွေကင်းကွာငြိမ့်နေတဲ့သဘောမှာ9မိနစ်ဆုံးပြတ်ရင်9မိနစ်ငြိမ့်7မိနစ်ဆုံးပြတ်ရင်အဲဒီကိလေသာလေးတွေပေါက်ကွင်းမရဘဲငြိမ့်ကင်းနေတဲ့သဘောလေးကိုဘာခေါ်တာလဲဒီမှာဘာခေါ်တာလဲရှင်မရှင်လားအဲဒါဆွတ်တောင်းနဲ့ရလာလားအလုံးလုံးလို့ရလားအလုံးလုံးလို့ရပါဘုရားခန္ဓာပေါ်ပါရအောင်ရပါဘုရား
ရှင်းနေနော်ကဲဒါလေးအားလုံးတော်ကောင်းကအရိယာလေးလားပုထုဇဉ်လေးလားပုထုဇဉ်ပါကဲပုထုဇဉ်ဆိုတော့ဒေါသဖြစ်ဘူးသလားဖြစ်ပါပါဘုရားဒါဆိုဒေါသဖြစ်လို့ဆိုထုံးစံအတိုင်းဒေါသဒေါသပါကံဒေါသအုပ်ချုပ်တဲ့ကံဒါကထုံးစံအတိုင်းဖြစ်တာပဲအဲဒေါသလေးပြောလိုက်တယ်ဆိုတော့ဒေါသဒေါသပါကံဒေါသအုပ်ချုပ်တဲ့ကံအဲ့ဒီမှာအတိတ်နဲ့အပြည့်တချို့ကြတော့ကာယကံရောက်သွားနိုင်တယ်ဝစီကံရောက်သွားနိုင်တယ်ဒေါသရောက်ပါတော့အဲ့တော့ဒေါသဆိုတာကမနတာစေဘဒုတ်ထေနာဘာတိပါကရောတိပါမြန်မာလိုပြောရင်အကယ်၍တဲ့ဝိနမားတဲ့ဘဒုတ်တကြံတန်းနဲ့ဒေါသစိတ်အဲ့ဒေါသစိတ်လေးပေါ်လာပြီဆိုရင်ဘာတိပါကရောတိပါသူပြုလုပ်တာလေးသူပြောဆိုတာလေးအလုံးကနုညံ့လာမလားကြံတန်းမှာအဲ့ကာယနာဝစီကံကြံတန်းရတာဘုသူကြောင့်စိတ်ကြောင့်တကယ်ပြောဘုသူကြောင့်စိတ်ကြောင့်ဘာစိတ်ကြောင့်လဲဘာစိတ်ကြောင့်အော်ပါဠိတော်ကမနတာစေဘဒုတ်ထေနာလို့ဘုရားကတည်တည်ချာချာဟောကြားတော်မူခဲ့တယ်။အကယ်၍ချက်သားချက်သမီးတို့ရဲ့ချက်သားချက်သမီးတို့ရဲ့ဝိနည်းမှာဒေါသစိတ်လေးပေါ်လာလို့ရှိရင်အဲ့ဒေါသကြောင့်လို့ပြောဆိုတဲ့စကားလုံးတွေလှုပ်ရှားရုံကံမှုအလုံးကဘာဖြစ်လာမလဲကြံတန်းတာအစဲမိတာလို့စုံမိတာလို့အပြည့်တဲ့အခါကျတော့အာဒါဒေါသလေးပြလာတယ်မရရမနေနိုင်မတတ်ရမနေနိုင်မပြောရမနေနိုင်ပြန်တော့မတုတ်ကြရမနေနိုင်ဖြစ်လာတာကဥပါဒါန်စာလုံးတော့ကလည်းဥပါဒါန်ညမလူပြန်မဆွဲလန်းတာဖြစ်စင်နေပြောရင်ပြန်ပြီးတော့ပြန်ပြီးတော့မပြောရရင်ကိုမနေနိုင်မဆဲရရင်ကိုမနေနိုင်မရရရင်ကိုမနေနိုင်မဝေမှာမတိုက်ခိုင်းရရင်ကိုမနေနိုင်ပါဘူးမနေနိုင်တာသူတော့ဥပါဒါန်မနေနိုင်တာသူတော့ဥပါဒါန်ကျွန်တော်ယူကနေပြစ်ကနေတက်ကနေခက်ကနေကာယကံမြောက်ဝစီကံမြောက်ကျွတ်လွန်လိုက်တာပါတော့ကံကျွတ်လွန်လိုက်တာပါတော့ဒေါသဒေါသပါဒံဒေါသဆိုတဲ့ဒီတိုင်းနဲ့လောဘမှလည်းတိတ်လို့ခြင်းနဲ့မရမနေနိုင်အောင်လို့ခြင်းနဲ့ရအောင်လို့အားထုတ်တယ်ဟဲ့လားဒါကြောင့်မလို့လည်းပဲအစံတသက်ကြည့်လေအလမတန်လို့ခြင်းတော့အားကြည့်တဲ့အတွက်ကြောင့်တော့အဖေကိုတော့ပြတ်တတ်တဲ့စီရောက်တာပေါ့ဟုတ်လားဟာတကလေးလူငယ်မောင်မယ်များကိုလိုချင်တာလေးမရမိဘကိုပြန်ပြီးတော့မှဆဲပြီးသားလေးဆုံးပြီးသားလေးပြန်ပြီးတော့မှကြံ့ကြံ့တန်းတန်းကြီးတုံ့ပြန်ပြီးသားလေးဒါလေးရှိလားရှိလားအဲ့တော့လောဘရဲ့နောက်ကညံမလိုက်ဒေါသရဲ့နောက်ကညံမလိုက်လို့ပေါ့ရှင်းနော်ဒါကဒါပြည့်အလုံးသောမိဘမျိုးကမှနမလေးကဒါဖခင်ရဲ့တပည့်သားကောက်တော့ဒါဘုံဘုံတို့ရောက်ပြီလို့ကတော့တုံ့ပြန်တဲ့ပုထုဇဉ်တဘာဝကြီးကဒေါသဒေါသပါတယ်ဒေါသအချက်ရဲ့ဟုတ်ပြီနော်အဲ့ဒီကံနေချောင်းမလို့ဗာပြလာတာဟိုကျွလွန်မိသူကတော့ထောင်နန်းကနာပေါ့အကျွလွန်ခံရတဲ့ပုဂ္ဂိုလ်တွေကြတော့ဒီစိတ်ယုံပါလေရောက်အဲ့နှုံးတစ်ဘက်မှာပြန်ကြည့်လိုက်တော့ဗာလေဖြစ်လာတယ်ပြုသူနဲ့အပြုခံသူဆိုပေမဲ့တကယ်တမ်းကြုံလိုက်ရတဲ့အနေနဲ့အတူတူပဲဗာလေလည်းတောကပရိသေဝါဒုက္ခဒေါမနတာဥပါယယနာအကျိုးသက်ဒီဒုက္ခရဲ့အကျိုးသက်ဒီဟဲ့လေတောကဆိုတာဘယ်လိုလဲဆိုရင်ဟောငါပါလေငါကျွတ်လို့မိတာဟောတောကဆိုရင်လားနော်အဲငါထောင်များကြတယ်ငါနှစ်ကြီးများကြတော့မလားဘာနဲ့ဖြစ်သွားမလဲအစတည်းကပြောတောကအရကြတာဒါကိုစိတ်စိတ်ပြူတာမှာအင်းကဇနီးခင်မွန်ပါမီဘလိုများနေချပါလဲသူမမီဘလိုများနေချပါလဲပြိကေဝါငိုကျွေးနေရဟဲ့လေတောကပြိကေဝါပြည့်တဲ့အခါကျဒုက္ခကိုကိုစည်းရဲ့ချင်မှာနော်အချင်းကကြုတ်ကဲ့သတိအပြင်နေရတာကကိုယ့်အိမ်မှာမဟုတ်တော့ဘူးပြထောင်နှန်းကနာပါဆိုမှကိုယ့်ကိုဘယ်လိုကပူဇော်ထားမှာလို့ဟုတ်မလားဟေးအဲ့ဒါထောင်နှဲရောက်တော့ပူဇော်ထားတာပါညာတော့ဘယ်ဖြစ်နိုင်တယ်လေဒါထောင်သားထောင်သားပဲဒီဟုတ်လားဟေးတို့ဘာလည်းကြကြထောင်တာထောင်ပါပဲဟုတ်လားဟေးထောင်ဆိုတာပူဇော်မဲ့နေရပူဇော်ခံတဲ့နေရမဟုတ်ဘူးဒီအဒါတော့နားလည်ထားမှာလေကဲကောင်းပြီအဲ့ဒါဘာဖြစ်လာလဲကိုစင်ရဲ့ချင်းပြီးတော့စိတ်စင်ရဲ့ချင်းပြီးတော့ပြင်းစွာပူဇော်ချင်းဥပါယတာပါနော်မစားနဲ့မတော့နဲ့တလိမ့်လေးတပိမ့်မိဘူးလူတူလေးနဲ့ဟောဥပါယပါတောကပရိသေဝဒုက္ခဒေါနာဥပါယပါဒါကြောင့်ဆိုရင်နဲ့ငိုကျွေးတယ်ကိုစင်ရဲတယ်စိတ်စင်ရဲတယ်ပြင်းစွာပူလာတယ်ဒါတွေအားလုံးချုပ်နဲ့သုံးတယ်ဒီအကျိုးကလေးဘာကြောင့်များဒေါနာဒေါနာနောက်ကပါမလိုက်လို့ဒါကဒေါသနောက်ကညံလိုက်တော့ဥပါဒံကံဆိုတော့ဒေါသဒေါသပါဒဒေါသအုပ်ချုပ်တဲ့ကံအဒီသုံးမျိုးဒီချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘုရားဘာသစ္စာလဲဘုရားသစ္စာဘယ်ပြောဘာသစ္စာဘုရားသစ္စာဘုရားသစ္စာပွားရင်တော့ဒုက္ခသစ္စာလားအထုံးစံလဲ
ရှင်းတယ်နော်ကဲကောင်းပြီအဲ့တော့ဖယားရှင်ကိုရောင်မြတ်ကြီးရဲ့အလိုတော်ကြောင့်ကျေးဇူးရှင်မဟုတ်ဆိုတော့ပြားကြီးယောဂီတို့ပုံပုံတို့သင်ကြားလိုက်ပြီဘယ်လိုသင်ကြားလဲဆိုတော့တဒေါသစိတ်တံဝါတဒေါသစိတ်တံဒီပဇာနာတိဟောချက်သားရှင်မျိုးရေးတဲ့ဒေါသစိတ်လေးပေါ်လာလို့ရှင်ဒေါသစိတ်လေးရဲ့နောက်ကနေတော့ညံလေးလိုက်ပြီလားဆိုတော့ဒေါသစိတ်ကပေါ်ရင်မမှာပေါ်တော့ကျမလားပေါ်ရမမှာပေါ်မနောစကားဟာရယာဝတ်တော်ဟာရယာဝတ်တော်နှလုံးသွေးခုံလုံးရှိတဲ့နေရာယဉ်ကျေးမပြီးပါဘူးနော်ဒါအဲ့ကြတော့ဒေါသလေးကဖျားဆိုပေါ်လာတယ်ဒေါသလေးပေါ်လာရင်နှလုံးသွေးခုံလုံးနေလားမြင်လားမြင်ပါတယ်ခင်ဗျာဟုတ်ကဲ့ရိုက်ချက်ကပြော့လားမြင်လားမြင်ပါတယ်ခင်ဗျာအဲဒါလေးနားလည်လိုက်တော့နော်ဟုတ်အဒေါသစိတ်လေးဖြစ်ဖြစ်ဇာကအော်နေလို့မရဘူးယောဂီပတ်လာရင်အဲ့တော့အဒေါသစိတ်လေးကပေါ်လာကိုယ်ကိုသိပါလေအလေးချင်းတောင်းတောင်းတာကိုခဲကိုသိတယ်အဲ့တော့ဖြားစွားကလေးပေါ်လာရင်ထုံးစံအတိုင်းကတော့ဒေါသဒေါတုမာဒေါသအဆုံးလိုက်တာတိတ်ညံတာနော်ငါတို့ဘယ်တော့ဆော့လိုက်တာဖြားကူတော့တို့ကဆရာကောင်းတို့ကတန်းကောင်းပန်းဆိုတဲ့အတိုင်းနဲ့ဖြားစွဒေါသလေးဖြတ်စွပေါ်လာဩဒေါသဟုတ်လားတဒေါသစိတ်တံဝါတဒေါသစိတ်တံလေးပဇာနာတိဩဒေါသစိတ်လေးပါလားသိလိုက်နော်ဩဒေါသစိတ်လေးပါလားတိလေတဲ့ကဒေါသစိတ်ကလေးကဖြတ်ကလေးပေါ်ရင်ပမာပေါ်တယ်ဒေါသပါပါဘုရားရှိရင်မမရှိဘူးဒေါသပါပါဘုရားဒါကြောင့်အဲ့ဒီဒေါသစိတ်နဲ့အဲ့ဒီတိတဲ့စိတ်ကြီးပြန်ပြီးပြုံထုံးစံရှိပါဘုရားအဲ့ဒါကိုပါဠိတော်ကဧကံစိတ်တံတမာယုတံနဲ့ဧကံတပါတော့စိတ်တံစိတ်တိတမာယုတံတဌာနဒီ၌ကောင်းစွာဖြစ်ပေါ်တယ်မြန်မာလိုပြောရင်ဌာနတစ်ခုထဲမှာစိတ်နှစ်ခုပြန်ပေါ်ရုံတော့ဆန်းရှိပါဘူး။ဆိုလိုချင်တာကတော့ရှုစိတ်ကလည်းနှာခေါင်းမှာပေါ်မယ်၊ရှိုက်စိတ်ကလည်းနှာခေါင်းမှာပေါ်မယ်။အဲ့တော့နှာခေါင်းဆိုတဲ့တနေရာထဲမှာရှုစိတ်နဲ့ရှိုက်စိတ်ဒီနှစ်စိတ်ပြန်ပေါ်ရုံတော့ဆန်းရှိပါဘူး။ရှုနေတဲ့အချိန်မှာပါစိတ်ကလေးရှိပါဘူး။ရှုစိတ်ကလေးပေါ်တဲ့အချိန်မှာရှိုက်စိတ်ကလေးရှိလားရှိပါဘူး။ရှိဘူးနော်။ဒါဖြင့်ရှုစိတ်ကလေးချုပ်ပြီးတော့မှရှိုက်စိတ်ကလေးရှိပါဘူး။ရှိုက်စိတ်ကလေးချုပ်ရှုစိတ်လေးကရှုစိတ်လေးချုပ်ပြီးတော့မှရှိုက်စိတ်လေးချုပ်ပြီးတော့မှရှိုက်စိတ်လေးချုပ်ပြီးတော့မှတစ်စိတ်ဒီမှာတစ်စိတ်ဒီမှာတစ်စိတ်ရှေ့စိတ်ချုပ်ရှင်းတယ်နော်ကဲဒါကြောင့်လို့ဒေါသစိတ်လေးပေါ်ရင်မှမပေါ်ရှုရင်တော့မှရှုမရှုရင်နော်အဲ့တော့တို့ကဩော်ဒေါသစိတ်လေးပါလားဒေါသစိတ်ကလေးပါလားလို့တိလိုက်ရင်ရှေ့စိတ်ကိုနောက်စိတ်နဲ့တိတာပေါ့တမထတမထကျမရရှေးစိတ်ကိုနောက်စိတ်နဲ့ပြီးတာပေါ့တမထတမထလဲတို့ဘာပလာရေးဟာအဒေါသစိတ်မှာဒေါသစိတ်လို့ရှုလိုက်ပါလားဟုတ်ပြီဒေါသစိတ်လို့ရှုလိုက်ပြီဘာလို့တမထအဲ့ဒါကကွာရှုလိုက်ပါလားရှုလိုက်ပြီတမထမှန်းဥပဒနာမှာခွဲမပြောရင်ရုပ်ကမသိတော့ဘူးရှင်းလားဒါကြောင့်ဩဒေါသစိတ်ကလေးပါလို့တိလိုက်တယ်အဲတိလိုက်တဲ့ဒေါသစိတ်ပါလားလို့တိလိုက်တဲ့စိတ်ကလေးကိုအာကောင်းတယ်တမန်တော်ရှင်းလားအဲဝိမန္တနာကျတာဘယ်လိုလဲဆိုဩဒေါသစိတ်ကလေးမရှိပါဘူးဩဒေါသစိတ်ကလေးမရှိပါဘူးပါဠိတော်ကဝယဓမ္မလူပတ်တိဝါစိတ်တံဝိရတိဝယပြက်သွားတဲ့စိတ်ကတမင်စိတ်ကလေးပေါ်နာဝိပါရမီပဇာနာတိအတိဝိနတိပိသမသုံးပြပြီလားဩဒေါသစိတ်ကလေးမရှိပါဘူးဟုတ်တယ်ရမယ်ပထမဒေါသစိတ်လေးကပမာပေါ့တော့ပါပါဘုရားနောက်တော့ဒေါသစိတ်လေးပါလားလို့တိလိုက်တဲ့အချိန်မှာဒေါသစိတ်လေးရှိသေးလားရှိပါပါဘုရားသူ့နေရာဘယ်လိုစားချိုးလို့တိလိုက်တယ်ရေရေရောတိလိုက်တယ်စားချိုးပါတိလိုက်စိတ်လေးစားချိုးပါမယ်နော်အစားလို့တော့အဲ့ဒါတိလိုက်စိတ်လေးဩဒေါသစိတ်လေးရှိတော့ရှိတာဒုက္ခပါဘုရားဩဒေါသစိတ်လေးရှိတော့ဒေါသစိတ်လို့သိရင်ဖြစ်ကိုသိတာမလို့အမရှိမလာလို့စုံပြလိုက်ပြက်ကိုကြည့်တာလို့ဘုရားတာတမထနဲ့ဘုရားတာသိသိချာချာခွဲပြနေတာနော်စိတ်ဓာတ်လုပ်ပဒနာရှိပါနေဒေါသလာလဲဖြစ်ဖြစ်ရှိလောဘလာလဲဖြစ်ဖြစ်ရှိအပြောလွယ်လဲဘယ်လိုရှိမှမသိဘူးနော်အဲ့ဒီလိုနဲ့ဥလဲကြောင့်လည်းဖြစ်နေတာအများကြီးသဘောပေါက်လားရေဒါလက်တွေမပိုင်ရရုပ်လိုမငိမ့်ချမ်းဘူးငိမ့်ချမ်းခြင်းရလက်တွေပါပါငိမ့်ချမ်းခြင်းရပါလဲလက်တွေပါအားလို့သဘောပေါက်ရလားရှင်းရနာကဲတောင်လို့ဒေါသစိတ်ကိုရှိရောဒေါသစိတ်ကိုရှိရောဒုသွားမယ်နော်ဒေါသစိတ်ကိုလို့သိရင်အဖြစ်ကိုသိတာအမရှိတော့ပါလားလို့ဆုံးပြရင်ဖြစ်ရောဒါဖြင့်ဒေါသစိတ်လေးကပေါ်ရင်ပမာပေါ်ပါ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 
ချုပ်တော့မှာချုပ်ပါဘုရားဒီရောဂါတွေကအပြင်ကိုထွက်သွားတာဘုရားဘုမာဝိညာဉ်ဝိညာဉ်ချောက်တယ်ရောက်ပါဘုရားဘာဖြစ်သွားပြည့်ပါဘုရားရေရောပြည့်ပါဘုရားရဲ့ရဲ့ပြောင်းပြတ်တယ်ဗျာနေရာရွှေ့ပြတ်တယ်လားဒီနေရာပေါ်ဒီနေရာပြတ်တယ်နေရာပေါ်ဒီနေရာပြတ်တယ်ဗျာအဲ့ဒါပါဠိတော်ကအင်ညာဥပ္ပစတိစိတ်တံအင်ညာစိတ်တံနေရုကိပါဠိကဟိုပါဠိနဲ့နေမှာတရားအတုနဲ့အလုတ်တော့အလုတ်လုတ်တဲ့ပုဂ္ဂိုလ်တွေကတော့တိတ်ကြည့်ညာဆိုလိုချင်တာကတော့ညီမလေးကအင်ညာဥပ္ပစတိစိတ်တံအင်ညာစိတ်တံနေရုကိဒီနေရာမှာပြသွားတဲ့စိတ်ဒီနေရာမှာပဲချုပ်တယ်တဲ့ဒီနေရာမှာတပါတခြားတနေရာကိုရွှင်သွားနိုင်မှာကိုဒါကိုပြောတာပါရှင်းလားဟဲ့ဒီမနောမှာပေါ်တဲ့စိတ်ဒီမနောမှာပဲချုပ်နားမှာပေါ်တဲ့စိတ်ဒီနားမှာပဲချုပ်မျိုးလုံးမှာပေါ်တဲ့စိတ်ဒီမျိုးလုံးမှာပဲချုပ်နှာခေါင်းမှာပေါ်တဲ့စိတ်ဒီနှာခေါင်းမှာပဲချုပ်ဒီနေရာပေါ်ဒီနေရာချုပ်ရွှေ့ခြင်းကြောင့်ရင်လုံးဝထိုးစံရှိပါဘူးဗျာဒါပြီသောတာလင်ကပေါ်ရင်ပမာပေါ်သောတာလင်ချုပ်ရင်မာချောသောတာလင်ချုပ်သွားတာကိုဘုရားသိလိုက်တာလေမြန်မာပါဘုရားရေရေဘုရားသိလိုက်တာမြန်မာပါဘုရားသောတာလင်ကဘာတရားလဲယုတ်တရားပါဘုရားကိကိကိသောတာလင်ကဘာတရားမြန်မာပါဘုရားသောတာလင်ကဘာတရားမြန်မာပါဘုရားပမာပေါ်သောတာပါချုပ်တော့သောတာချုပ်ပါသောတာလင်ကဘာတရားမြန်မာပါဘုရားပမာပေါ်ชุบออกมาชุบอันนี้กิเลสตาเลยชุบว่าราโดบุรุษตีไล่ตาครับเรียนเนี่ยบุรุษตีครับบุรุษชุบตาออกตีตาครับกิเลสเตนิโรธอไนกาเนปาลีกิเลสเตนิโรธอไนกาเนกิเลสเตโทษกิเลสตาก็เลยชุบว่าราโดบุรุษตีไล่ตาครับกิเลสตาเลยชุบว่าได้ตบออกบาขอราไนกาเนကိလေသာနိရောဓနိဗ္ဗာန်အဲ့ဒီကိလေသာလေးချုပ်သွားတဲ့သဘောကိုနိဗ္ဗာန်ရှင်းလားအဲ့ဒါကအခုခဏချုပ်တာကိုအခုခဏမြင်တာမို့ခဏမြင်တာဗာနိဗ္ဗာန်ခဏနိဗ္ဗာန်ပြန်ပြန်ဗာနိဗ္ဗာန်ခဏနိဗ္ဗာန်ပါဗျာခဏနိဗ္ဗာန်ဘာချုပ်တယ်နိဗ္ဗာန်ခဏနိဗ္ဗာန်ပါဗျာဘာပါတော့နောက်အကြောင်းတိုက်ဆိုင်ထဒေါသဖြစ်အောင်မလို့ဟုတ်လားဟဲ့ဒါကြောင့်အခုကိလေသာလေးချုပ်သွားတာကိုအခုမြင်လိုက်တာကိုခဏနိဗ္ဗာန်ရှင်းလားဒါယောဂတကောညင်စဲပုဂ္ဂိုလ်တွေကခဏနိဗ္ဗာန်နဲ့မြင်ရမှာပဲလေဟုတ်လားဟိုအနာဂံတိတိမနာလေအမြဲတမ်းနိဗ္ဗာန်ဘယ်လိုအကြောင်းတိုက်ဆိုင်မှာဒေါသထမပေါ်တော့ဘူးယောဂီတွေဘုံဘုံတွေမှာကတော့အခုရွှေ့နေတာအခုမြင်ရပြီတွတ်တော့နောက်တစ်ခါအကြောင်းတိုက်ဆိုင်ထပ်ပေါ်ပါရှင်းလားအဲ့ဒါပေါ်လာတယ်ပေါ်လာတယ်လေဒီတိုင်းရှုမှာဆိုရင်ယောဂလူရေရှုတိုင်းရှုတိုင်းလည်းပဲကိလေသာချုပ်တဲ့နိဗ္ဗာန်ကိုမြင်တာရှင်းမလားတဘောပေါက်မလားဒေါသလည်းပါဒေါသလည်းမရှိပါဘူးဒေါသလည်းမရှိတော့မှလမ်းကိုရှုလိုက်တာဒီဒေါသဆိုတဲ့ကိလေသာလေးချုပ်သွားတာကိုဘယ်သူကမြင်လိုက်တာလဲကိလေသာချုပ်တဲ့တဘောကိုဘာခေါ်အဲ့ဒီနိဗ္ဗာန်ကိုသေမမြင်လိုက်တာလားရှင်းလုံးမြင်လိုက်တာပါလေရှင်တော်မြင်ရပါဘုရားအရှင်တော်မြင်ရတဲ့မိမတော်ဘာချုပ်တဲ့နေကိလေသာရှင်ရပါဘုရားရှင်နော်အဲဒါကြောင့်ဒေါသတွေပါလို့ရှိပါဘုရားဘယ်လိုရှိပါတခါရှိရင်မိမတော်ခံရဘာချုပ်တဲ့နေကိလေသာရှင်ရပါဘုရားအဲ့လိုမြင်လိုက်တော့ဘာကျေးဇူးများကလေးဆိုတဲ့အခါကျတော့ဟာမတတ်ရမမြင်နိုင်ဘူးကုဗနဲ့လာအောင်လားတတ်ကိုတတ်မယ်ဆိုတာကံမြောက်ပြီလားကုဗနဲ့ကံမလာတော့ဘာသစ္စာသေးတာလဲဒီတော့ကလေးကဖြစ်လဲဖြစ်တယ်ဖြစ်ပြက်ကပါသစ္စာပါသစ္စာမရှိတော့ပါလားစောနဲ့ချရညာကမေတ္တာသစ္စာပေးသွားတဲ့ဥပါဒံကံတွေကမေတ္တာသစ္စာပါဗျာအဲဒါကစံတမ်းမှုတွေလည်းမလားပါဘူးဝစီကံစံတမ်းမှုတွေလည်းမလားပါဘူးဥပါဒံကံကြီးငြိမ့်ရတဲ့ဆိုတာပါသစ္စာပေးတာလေမေတ္တာသစ္စာပါဗျာသမှုတည်ရင်ဤတော်တော်လေးပါတဲ့တော့မမားစရာမမားစရာသက်သက်ချင်ကိုတွေးခေါ်လဲကိုရှောက်ကိုအတ္တနမတိနံစင်နာဖယားဟောအတိုင်းတော့မမားစရာမရောဘူးအခုလို့ရှုလိုက်တဲ့အခါကျဥပါဒံကံနေငြိမ်းသွားဥပါဒံကံနေပါလေငြိမ်းသွားဥပါဒံကံနေငြိမ်းသွားတဲ့အခါကျဥပါဒံကံနေပြီငြိမ်းသွားတဲ့သမှုရိယလေးတွေပြေသွားတော့သမှုတည်ရင်နေတော့နိုင်ပါဟုတ်သမှုရိယလေးငြိမ်းသွားတာကိုဘာခေါ်လဲအဲ့ဒါနိဗ္ဗာန်အနိဗ္ဗာန်ဆိုတာတခြားလားနိရောဓပါလေနိရောဓပါဗျာဘာနိရောဓလဲမေတော့သမှုတရားနိရောဓသမှုရိယလို့ချုပ်ရရင်းရသိရတယ်ပါလေနိဗ္ဗာန်
သမုဒိယလေးငြိမ်းချသွားတဲ့သဘောကိုလည်းပဲကံလေးလေးငြိမ်းချသွားတာကံရံဝစီကလေးငြိမ်းချသွားတာသူများငြိမ်းချတာလားကိုယ်တိုင်ငြိမ်းချတာကိုယ်တိုင်ငြိမ်းချတာဟုတ်လားကိုယ်တိုင်ခံတာပါဘာရောက်လို့ငြိမ်းချတာဒါကြောင့်မလို့သမုဒိယသစ္စာလေးငြိမ်းချသွားတာကိုလည်းဘာခေါ်လဲနိုင်ပါအဲ့ငြိမ်းချတဲ့သဘောကိုဘယ်သူကမြင်လိုက်တာငြိမ်းချတာဘယ်သူကမြင်လိုက်တာငြိမ်းချတာဟုတ်တယ်တော့မြင်လားရှင်တော့ရှင်တော့အဲ့ဒါရှင်းလို့မြင်ရတယ်ရှင်းလားရှင်းပါတယ်အဲ့တော့အဲ့လိုဥပါဒံကံကြီးတော့ဟောတောကပရိဒေဝဒုက္ခဒေါနကဥပါယကလာစရာလူသိလားဟုတ်ပါဘူးဥပါဒံကံနဲ့ငြိမ့်ပေါ့မဒီကကရုပ်တွေတောကပရိဒေဝလည်းငြိမ့်အေးတဲ့လက္ခဏာတွေပေါ်လာတာငြိမ့်အေးတဲ့သဘောဆောင်နေတာပါလေနေရောတာဟုတ်လားဒီစံကတစ်ချက်ခုတ်တာနဲ့လေးချက်ပြတစ်ချက်ခုတ်တာနဲ့လေးချက်ပြအဲ့ဒါဘာနိုင်မှလည်းမင်းရင်ရှင်တော်မြင်ရတယ်မိမာကိလေသာချုပ်တယ်မိမာခန္ဓာမိမာတတိဒေါသဆယ်တာဖြစ်အာမင်းနေနဲ့ဒေါသပြတဲ့နောက်ကညံလိုက်ရင်မိမာဆယ်တာမိမာရှင်းလားရှင်းပါတယ်အဲ့ဒါဒေါသကိုဒီတိုင်းတိုင်းရံလို့ဒေါသကိုရှုနိုင်လို့မက်ကိန်းသွားရင်မိတ်ဆွေရံသူကိုမိတ်ဆွေခွဲရံသူကိုပါလေမိတ်ဆွေခွဲရပါဗျာဒေါသဖြစ်မှမကြောက်နဲ့မတိတိုင်းမှာကြောက်ကျေးဇူးတော်ပြားကြီးပြီးတဲ့ဩဝါဒအဆုံးမှာတရားကြွဥလာဘုလို့ခင်ဗျားတို့လောဘမဖြစ်စေနဲ့ဒေါသမကျုပ်တဲ့ပြောမြတ်ဖရာလက်သားမြတ်အောင်ဘာလို့ခင်ဗျားတို့ကပုထုဇဉ်များပုထုဇဉ်သွားတော့ဒေါသမဖြစ်စေနဲ့တော့ပြောလို့မရလောဘမဖြစ်စေနဲ့တော့ပြောလို့မရဘူးဗျာဒါဖြင့်ဘုမလို့ပြောနိုင်တာကတော့တဲ့ကျေးဇူးရှင်ဆိုတော့ပြန်ရအဲဒေါသလေးပေါ်လာရင်ဘယ်လိုထိမလဲဘယ်လိုရှုမလဲတို့ကဒါပဲပြေးလို့ရတယ်ရှင်းလားအားလို့ဝကြရင်လားအဲဒေါသလေးကအပြည့်အော်မရှိတော့ပါလားလို့ရှုလိုက်ညာကရှုတဲ့ကဘာသစ္စာဘာသစ္စာမရှိတော့ပါလားလို့ဆိုပဲချလိုက်ညာကဘာသစ္စာပြင်သွားတဲ့ဥပါဒံကံတွေကဘာသစ္စာသမုဒိယလေးလေးညင်းလို့ရင်းနှီးမှာတောကပြိပာလေးတိမ်သွားလိုက်တာကဘာသစ္စာသစ္စာနဲ့ချက်ရေးရတာတစ်ချက်ကိုရေးရတာတစ်ချက်ကိုရေးရတာဒီတိုင်းသာရှိနေမြင်တိုင်းမြင်တိုင်းဆုံးပြတ်တိုင်းဆုံးပြတ်တိုင်းပြည့်တာချုပ်တဲ့နိဗ္ဗာန်ကိုရှင်းလုံးမြင်ရတဲ့နိဗ္ဗာန်ခဏနိဗ္ဗာန်ကိုဂိုက်ရိုက်ဆိုတဲ့မျက်မှောက်ပြုနေရတာပါလားတွေ့နေရတာပါလားဆိုတာကိုဆုံးပြတ်ချက်ချပါဘူးခေါ်